ဒီသာသနာတော်နှစ်2549ခုနှစ်ဒီသာသနာတော်နှစ်2549ခုနှစ်သူတို့ဟာဘောဇာတက္ကရေ1368ခုနှစ်အရောလာဝေနေနန္နတ်ရေမောတိုင်းဘဂိတမြို့နှင့်မစ္စည်းမခုံဤမဟာစီသာသနာရေးတာတွင်၌စေတန်တဲ့ဆင်းရဲရောကောင်းမြတ်သောမဟာသတိပဋ္ဌာန်တရားတော်မြတ်ကိုကြိုးစားအားထုတ်တော်မူကြကုန်သောယဟန်ယောဂီမြို့သားယောဂီမြို့သမီးယောဂီသူတော်ကောင်းအပေါင်းတို့အားဟောကြားအပ်သောတန်ဘိုးကြီးမှခြေလမ်းများအမိပေးသောအလုပ်ပေးတရားတော်ပါတရားနဲ့တန်ဘိုးကြီးမှခြေလမ်းများတံဘိုးကြီးမှာခြေလမ်းများလို့ဒီလိုပဲဂုံပြုပြီးတော့နာမည်ပေးပါနဲ့ခြေလမ်းကလေးတသန်းဆိုရင်သူကတံဘိုးအပိုင်းချရှိနေတယ်ဘုရားကတံဘိုးအပိုင်းချရှိရလားရှိပါဘူးလွန်များများတဲ့တံဘိုးများကိုရရှိထားတဲ့ခြေလမ်းများကိုဂုံပြုတဲ့အနေနဲ့ဟောကြားပါမယ်ဒါကြောင့်တရားတော်ဟောကြားမိမနာကြားမိပါတရားတော်ရဲ့ပိုင်းရှင်ဖြစ်တော်မူသောသောကထွန်တာသဗ္ဗညုဘုရားရှင်ဘုရောမြတ်ကိုရိုသေစွာရှိခိုးပူဇော်ကြရအောင်အလုံးခိတခဏညီညီတတ်တည်းလက်အုပ်ချီမြတ်စွာဘုရားရုပ်ဘက်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ကိုယ်တော်များကိုအာယုပြုပြီးတော့အတူတူပဲပူဇော်ကြမယ်ဧနဝသက္ကံ
Sinh nhân soi đó sinh nhân ở bóng đồ mà
လည်းကင်းဝေးကြကုန်သည်ဟွန်တို့ဖြစ်ကြပါစေကုန်သတည်းနေဝရဇာအဒါနုဝါဒဘိပရနုဝါဒဘိတန္တာဘိဒုက္ခတိဘိအစာရှိကုန်သောမကောင်းသောခြေတလန်းကိုပတိတလန်းနဲ့အခုဟောမဲ့ခြေလန်းတွေကပတိတလန်းနဲ့မကပတိနတန်းနဲ့မကဘယ်ကလေးဘယ်ပိုင်းချဘယ်တိုင်းတာနဲ့မှရှင်လို့မရတဲ့ခြေလန်းတွေဖြစ်လို့တဲ့တန်ဖိုးကြီးမားတဲ့ခြေလန်းများကိုယောဂီများအားကြအတူခိုးနိုင်လို့ဟုတ်လားဒုပရိသေသံသရာခရင်းနဲ့မြုံပြီးတော့ကြည်လိုက်ကြမယ်ဆိုရင်အလုံးစုံလူသားတွေပြိတိုင်းထိုင်နေတယ်ရက်နေတယ်အိတ်နေတယ်သွားနေတယ်လို့ပြောဆိုနေကြပါမယ်တကယ်တော့သန္ဓရာပြည်လမ်းပေါ်မှာပြည်နေရတာပဲဟုတ်လားမှန်ပါပါဟောဒီသန္ဓရာပြည်လမ်းပေါ်မှာပြည်ရင်သွားရင်လည်းပဲပြိတိုင်းလူချမ်းသာရလိုက်နတ်ချမ်းသာရလိုက်ပြမချမ်းသာရလိုက်ငရေတိစံပြိတာသူရကေရောက်နိုင်နဲ့ပန်းလည်းမရောက်ပဲနဲ့လမ်းခုလက်နေရာဒီမှာပဲလမ်းဆုံးသွားတဲ့ပုံပေါ်ရရောမရှိဘူးလားရှိပါဗျာလူဝါကိုမြန်သာပြီးတော့လူချမ်းသာပြန်ခံစားလိုက်တဲ့အခါကျတော့နိဗ္ဗာန်ဆိုတဲ့ပန်းတန်ကြီးကိုမရောက်ပြန်ဘူးနဂဝါကိုပရိသတ်နေတဲ့လက်စည်းစိမ်ခံစားလိုက်ပြန်တော့ပရိသတ်ရဲ့နိဗ္ဗာန်ဆိုတဲ့ပန်းတန်ကြီးနဲ့ဝေးပြန်ပြီမြမကြီးကိုရောက်အောင်ရှောင်းလန်းပြေးလွားလိုက်ပြန်တော့မြမချမ်းသာခံစားပြန်တော့လေနိဗ္ဗာန်နဲ့ဝေးပြန်ပြီနော်အထက်ကိုလက်သွားတဲ့ဒုက္ခလေးဘုံဘွားကိုရောက်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်လို့အောက်ကိုဆင်းသွားတဲ့ငရဲသိဇံပြိတ္တာသူရကဲအမေလေးပါးကြာသွားတဲ့ပုဂ္ဂိုလ်တွေနဲ့ပြင်းရင်ပြင်းရင်နဲ့ပဲရောက်သွားတတ်ပါတယ်ပြီးတော့သန္တာပြည်လန်းပေါ်မှာကြည့်နေတဲ့သန္ဓရာခရီးတွေအားလုံးသန္ဓရာအပြည့်သမားအားလုံးဟာပြိဿတ်ပန်းတိုင်ဆိုတာဗာလဲလို့မင်းရင်ဘယ်လိုဖြေမလဲနိဗ္ဗာန်ပန်းတိုင်ပဲတို့ပြိဿတ်လည်းအခုနိဗ္ဗာန်ပန်းတိုင်စီကိုပြည့်နေတာမဟုတ်ဘူးလားမှန်ပါပါဗျာနိဗ္ဗာန်ပန်းတိုင်ကိုပြည့်နေတဲ့ပုဂ္ဂိုလ်ရင်နိဗ္ဗာန်ကိုမရောက်ဘဲနဲ့ပြိဿတ်ရဲ့လမ်းခုလက်မှားရင်ခြေချော်သွားမယ်အမောဆိုးသွားမယ်ตายာသွားမယ်ဆိုရင်ပန်းတိုင်ရောက်ပါမရောက်နိုင်ဘူးပြိဿတ်ပန်းတိုင်မရောက်နိုင်ဘူးဆိုရင်ပန်းတိုင်ဝင်မှပြီးမယ်အောင်ဆုဆိုတာရောရနိုင်ပါမလားမရနိုင်ပါဘူးမရနိုင်ဘူးဟုတ်လားဒီကနေ့ခေတ်ပဲကြီးပြိဿတ်အဝေးကြီးမကြီးနဲ့ပြီးသွားတဲ့စီကိန်းကိုမှန်းကြည့်လိုက်ဟောရွှေတစိကပန်းဝင်မှရတာပန်းမဝင်ရွှေတစိရပါမလားမရဘူးဒီအတိုင်းပဲပြိဿတ်ပန်းတိုင်ဝင်တဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ဆိုတဲ့အောင်ဆုကရပန်းတိုင်မဝင်သေးဘဲနဲ့ပြိဿတ်ရဲ့နိဗ္ဗာန်အောင်ဆုံးဆိုတာပြီးလို့ရပါမှာမရပါဘူးဗျာမရနိုင်ဘူးတဲ့ဒါကြောင့်နိဗ္ဗာန်ဆိုတဲ့အောင်ဆုံးရင်းကိုရဖို့ရာအတွက်ပန်းတိုင်အရောင်လမ်းကိုင်းမြောင်းနိုင်ဖို့ရှောင်းလန်းနေတဲ့သန္တရာခရီးသေးသည်ဒီကနေ့အားလုံးတို့ရဟန္တာဘုရားဒီနေ့ပြည်လမ်းပေါ်မှာပြည်နေတယ်တဲ့ဟောဒီတရားဓမ္မလမ်းကြောင့်ဘုရားပြည်လမ်းရင်ရှောင်းလန်းရင်နဲ့နိဗ္ဗာန်ပန်းတိုင်ကြီးကိုအရောက်ပြေးသွားလို့နေကြသလိုမြတ်စွာဘုရားလက်ထက်တော်ကတော်ကလည်းပဲဘုလိုပဲ
ဘဝသန္တရာပြည်နာပေါ်မှာပြင်းပြီးတော့ရှောင်းလန်းပြီးတော့နိဗ္ဗာန်ပန်းတိုင်းအရောက်လန်းခိုင်းဖို့ဆွဲတန်တန်နဲ့ပြည့်ခဲ့ကြဘူးပါလေเนาะအချင်းအပြင်းကြီးမဲ့ဆိုရင်မာသက္ကရေ148ခုနဲ့ကဆုံလာပြည့်နေရင်ညာချမ်းကာလဘယ်နည်းလဲမာသက္ကရေ148ခုနဲ့ကဆုံလာပြည့်ရင်ညာချမ်းကာလတဲ့ပြိဿယရသော်ဘုရားပြိဋိဘသံဃာမာသက္ကရေဘလောက်ပါလဲ148ခုဘယ်နည်းလဲကဆုံလာပြည့်နေပါမဟာသရေ148ခုနှင့်ကဆုံးလာပြည်နေညာချမ်းကာလအချင်းအပြင်းကြီးမဲ့ဆိုရင်ပြိသက်ကြီးမိုးတောင်းရန်နဲ့တန်းကောင်းရန်အချင်းအတော်အတွင်းမှာအလုံးစုံဘုဝေယအစဉ်ဖြစ်တဲ့ဘုရားဘုရားရှင်တော်မြတ်ကြီးသည်ကိုသိနာယုံကြည်မှန်သာမင်းတို့ရဲ့အင်းကြီးရကုန်တော်မှာအင်းကြီးမင်းနမေနမေနံပေါင်းနေတဲ့အတွက်ကြောင့်ယမကသာလာမြင်ရတဲ့အင်းငယ်မေတ္တတို့ရဲ့အလင်းမြောက်ကံကိုကောင်းမြတ်တော်ဘက်ကိုခြေစင်းတော်မူလို့ဒီဟသိယံခြင်းသိမင်းတို့ရဲ့အိမ်ချင်းနဲ့တလွန်ကြောင်သောဘုံမှာလေးလျောင်းလို့သတင်းသုံးတော်မူနေတဲ့အချိန်ဘုရားရှင်ကိုတော်မြတ်ရဲ့ဖြစ်နေတဲ့အနေအထားကိုပြောမယ်ဆိုရင်တော့ပရိသတ်ကြီးဒီကနေ့စကားနဲ့ပြောရင်နောက်ဆုံးအချိန်ပါပဲတဲ့ဘယ်အချိန်လဲနောက်ဆုံးအချိန်ပါပါဘုရားရှင်ကိုယ်တော်မြတ်ဒီနေ့မှာသက္ကရေ148ခုနှင့်ကဇွန်လပြည့်နေ့မိုးတောက်ရံမှာဟောဒီမခန္ဓာကြီးကိုပြီးဆုံးသွားလို့ခန္ဓာပရိနိဗ္ဗာန်စံတော်မင်းလို့လုံးဝသောလိန္ဒကလေးကဘုရားရှင်ရွှေနှုတ်တော်ကမိန့်ကြားတော်မူထားတဲ့အတွက်ကြောင့်ဘုရားရှင်ပရိနိဗ္ဗာန်ဆိုင်ရာနာမှာရှိနေပေါ်ရန်အတွက်နောက်တော်ပါကလိုက်ပါသတင်းဆုံးနေတဲ့သံဃာတော်တွေကလည်းမြောင်းမြောင်းများများဒီတရား148ခုနှင့်ကဆုံးလာပြီနေ့ရဲ့မိုးတောက်ရန်အချိန်ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ဟောဒီကိုသိနာယုံပြီးမန္လာမင်းတို့ရဲ့အင်းရှင်တော်မှာပရိနိဗ္ဗာန်ဆံဝင်လိမ့်မယ်ဒါကြတဲ့အရင်လေးမြတ်တာကကြွားတော်မူလာကြတဲ့သံဃာတော်ရှင်မြတ်ဒီကလည်း9သိန်းကျော်တဲ့လာပြီးတော့စောင့်မျှော်နေတယ်ဟုတ်လားပြောပရိသတ်ကြီးသံဃာအပြင်ကြည့်မယ်ဆိုရင်လည်းမြောင်မြောင်များများမြတ်စွာဘုရားရဲ့နောက်ပါတော်မှာလည်းရှိနေတယ်ဘိယဝိယံမှာလည်းရှိနေတယ်ဒီတော့ဘုရားမိုးတောက်ရန်ကြရင်ပြိနိဗ္ဗာန်စံတော်မင်းတဲ့ကိုသိနာယုံကြီးမှာအိုးချုံနေတဲ့မန္တမင်းတို့ကလည်းမြတ်စွာဘုရားရဲ့နောက်ဆုံးအချင်းသလွန်ညောင်းသောရပြီမှာဝိုင်းညာလို့နေတယ်ကောင်းကင်ကနေပြီးတော့လာမင်းကြီးကလည်းပဲကဆုံးလာပြီးဒီမှာသူ့ရဲ့အင်းများတဲ့အယောင်ဒီနဲ့အင်းရင်တော်ရဲ့အတဲ့အပေါ်မှာလာပြီးတော့အင်းများရဲ့ရောင်းနေတဲ့အင်းရင်တော်ဤဘောမှာသာယာလို့ပြီးနေတယ်။အဲ့ဒီတိမ်ပရိသတ်ကြီးယမကသာလာဆိုတာအင်းရင်မင်းကြီးကနှစ်ပင်နဲ့နှစ်ပင်နဲ့နှစ်ပင်နဲ့ပေါက်သွားတော့အင်းရင်တော်ကြီးရဲ့အနေသားဟာပရိသတ်ကြီးတတ်တတ်ရဲ့ဖန်တီးပြီးတော့စိုက်ထားတဲ့အင်းရင်တော်ကြီးအသွင်လိုပဲတဲ့။အင်းရင်မင်းတို့ရဲ့သဘောတရားဆိုတာပရိသတ်ကြီးကျွတ်တော့လေဟောဒီကြောင်းရောက်မှဒီမှာဒီအင်းရင်မင်းကြီးကိုကြည့်မှသိတာအင်းရင်မင်းကတနည်းလုံးပွင့်တာဟုတ်လားအင်းရင်မင်းကတနည်းလုံးပွင့်တာဒီတော့အရိမာသက္ကရေ148ခုနှင့်ကဆုံးလာပြီနေရဲ့မိုးတောက်ရန်မြတ်စွာဘုရားဝိနိဗ္ဗာန်စံပါကိုသိနေတဲ့အတွက်ကြောင့်အသက်မရှိတဲ့အင်းရင်မင်းတို့ကတော့မှမိမိတို့ရဲ့ရှိနေတဲ့ဘုရေကိုဘုံဝင်ပြီးပြီးတော့မြတ်စွာဘုရားသတင်းသုံးတဲ့သလွန်ညောင်းဆောင်ဘက်ကိုညွတ်ကိုင်းပြီးတော့ငါတို့ရဲ့ဗာမယရှင်ကိုယ်တော်မြတ်ကိုနောက်ဆုံးပူဇော်သည့်ခံမှန်နဲ့အပွင့်လားလားများနဲ့ပူဇော်နေတယ်။ဒီတော့ပြည်သူအင်းရင်တော်ကြီးကိုကြည်လိုက်။တာယာရှုပွဲပေါ်မကောင်းဘူးလား။ကောင်းပါရဲ့။ယဟံပရိသတ်က9သိန်းကျော်လူပရိသတ်ကလည်းမြောင်မြောင်များများနတ်ကြီးကကြွားလာတယ်နတ်ကြီးကလည်းဗန္ဓတော်ကနမန်နေပြဲချပြီးတော့အင်းရင်တော်ကြီးထဲမှာမမြင်ရပြီမဲ့ပူဇော်နေတယ်။မြမပြေကမြမကြီးတွေကလည်းလာပြီးတော့ပူဇော်နေတယ်။ကောင်းမင်းသားနမင်းကြီးကလည်းလာပြညာရဲ့ဝန်ဝိုင်းသားယာကြီးနှုတ်ဝဲကောင်းတဲ့အစ
င်နဲ့မြတ်စွာဘုရားကိုပူဇော်နေပြန်နေယမကသာနာနမေနမေတန်နေတဲ့အရင်မင်းကြီးကလည်းပဲမိမိတို့ရဲ့အပွင့်တွေကိုအာဂုံဝင်ပြီးတော့ဘုရားရှင်သလုံးညောင်းသောဘက်ကိုညွတ်ကိုင်းလို့ပူဇော်နေတယ်တဲ့လောကအမြင်ကြီးမဲ့ဆိုရင်သာယာဝေရှုထင်ခြင်းစရာကောင်းမင်ကောင်းညာတော်လေပရိသတ်ရဲ့ဘုရားရှင်အတွက်ကတော့နောက်ဆုံးအချိန်ပါပဲဟုတ်လားမှန်ပါဗျာဒီတော့မိုးသောရံပြရင်ဘုရားပရိနိဗ္ဗာန်စံတော့မယ်ဆိုတဲ့အတိကြီးဟာပရိသတ်အင်းရင်တော်ရင်းမှာကြွရောက်ပြီးတော့သတင်းသုံးနေတဲ့ယဟန်တော်ရင်းရွာရောက်လာတဲ့လူပရိသတ်တွေနတ်ပရိသတ်တွေမြမပရိသတ်တွေရဲ့နှလုံးသားမှာပူဆွေးသောကနဲ့ရှိမလားပျော်မြူမှုတွေရှိမလားအကုန်လုံးဟာပူဆွေးနေပြီပေါ့နော်ဘုရားသင်္သာရောရှင်မြတ်တည်းရဲ့နှလုံးသားမှာတလွန်ကြောင့်သောဘောမဗလသမဘဝင်စားရင်းနဲ့ယောဂဝေဒနာခွာလို့တာယာရဲ့အသွင်တွေပြောင်းပြီးတော့ဇရာရဲ့သဘောတွေပြနေတဲ့ဘာဗျာကိုဖူးတွေ့ရတဲ့အချိန်တစ်ခါလေယင်းထဲမှာဆွတ်တက်ကြည်ခွဲပြီးတော့အော်ငါတို့ရဲ့ရွှေတောင်ကြီးလို့ထင်ရတဲ့ရွှေတောင်ကြီးသခွင့်အားကိုရတဲ့ဘာဗျာရှင်ဒီကနေ့ညတော့ပြင်မိုးတော်ရံရောက်ရင်ရွှေတော်ကြီးပြိုတော်မယ်ပြောင်းတော်မယ်လောကအလေးလေးပေးနေတဲ့နေမင်းကြီးနဲ့တူတဲ့ငါတို့ရဲ့ဖခင်ရှင်ငါတို့ဘဝမှာအလေးလေးကိုပေးဖို့ရန်အတွက်နောက်ဆုံးအချိန်ကိုရောက်နေပြန်ပြီအေးမြရဲ့တရားဓမ္မတွေဟောကြားပေးနေတဲ့နာမင်းကြီးနဲ့တူတဲ့ငါတို့ရဲ့ဖခင်ရှင်တိမ်ထဲမှာခိတ္တကဏ္ဍဖုံးသွားတဲ့နာမင်းကြီးလို့မဟုတ်တော်ဘူးသာလိုရဲ့ဘဝကောင်းငင်ရမှာကြီးတိုင်းပြောက်ဆုံးတော့မယ်လို့ကိုရောမြတ်ကြီးရဲ့နှလုံးသားမှာဖာဗျာရှင်ကိုရောမြတ်ရဲ့မြတ်တော်ကိုမျောလင့်ရဲ့ကင်းစွာနဲ့ဖူးတွေဝမ်းနဲ့ဆုတဲ့ကြည်ခွဲလာတဲ့မျက်လုံးရင်းသားမြတ်ကြီးတွေတွင်တွင်စီးပြီးတော့ငုံကြီးလို့နေရှာတယ်ဥဒုသင်ဟန်ဒီသောတာပန်ဟန်ဒီအာလုံးတရားမပြည့်ကြတဲ့လူပုဂ္ဂိုလ်တွေနတ်တွေမြမာတွေမျက်လုံးအိမ်မှာမျက်ရည်တွေတသွင်သွင်းစီးပြီးတော့ငုံကြီးလို့နေကြရှာပြီ။ဒါကြောင့်လေပရိသတ်ဟောဒီဘောသောရံရောင်းရင်ငါတို့ရဲ့ဘာဗျာရှင်ကိုတော်မြတ်ပရိနိဗ္ဗာန်စံတော်မယ်လို့မျောလင့်ရဲ့မရှိတော့တဲ့ဘာဗျာရှင်ကိုတော်မြတ်ရဲ့ယူပကာယတော်ကြီးကိုကြည်ပြီးတော့ပရိသတ်ရဲ့ဘုရားကလည်းပရိနိဗ္ဗာန်မဆန်လေယင်းထဲမှာလည်းဘုရားမိုးတော်ရံရောင်းရင်ပရိနိဗ္ဗာန်ဆန်တော့မယ်ဆိုတဲ့အတိကြီးကလည်းခိနေတဲ့အခါခန္ဓာရင်ရှိပါမလားရှိပါပါဘယ်ရှိမလဲဒီတော့ငိုလိုက်တာပရိသတ်ရင်အိမ်လုံးမြောင်းမြောင်းမြန်မြန်နဲ့ငိုနေတဲ့ယဟန်ပရိသတ်တည်းရဲ့အလယ်မှာအရှင်အာနန္ဒမတိယကလည်းပရိသတ်ရင်အာယပါယနဲ့ငိုကြီးလို့နေရှာတယ်အာနန္ဒရောဘာဖြစ်လဲကိုယ်တော်ဘောအရှင်အနန္ဒာအဲ့ဒီအချိန်မှာသောတာပန်အဆင့်ပဲရှိသေးတယ်ဟုတ်လားတလွန်ကြောင့်သောဘောမလေးလျောင်းလို့ဘနာသမဘဝင်ဆိုင်နေယောဂဝိရဏကိုခိတ္တကဏ္ဍခွာတော်မူနေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အထံမဘူလားကရင်ကြောင့်သောလေးကိုလက်ကလေးနဲ့ကိုင်ပြီးတော့ဘုရားကိုဘူးမျောလိုက်ယင်းထဲမှာဇုတ္တကြည်ခွဲစွာနဲ့မခံရနိုင်လို့မျက်လုံးရင်းကမျက်ရည်တွေကကျလာပြန်ပြီဘုရားကလည်းဘုရားတိမှကြောက်တော့ခလန်းလန်းသွားအင်းင်းမလေးကိုမိပြီးတော့ကငိုလိုက်အရှင်အနန္ဒာတပါးဟာရောက်ရအခက်ဆုံးပဲတဲ့တည်တည်ငြိမ်ငြိမ်ကိုမနေနိုင်တော့ဟုတ်လားဘောကပေးလာတဲ့တန်ရောစင်တွေဟာလည်းကြီးမားခဲ့ပြီကိုပြင်းတတ်ရင်25နှစ်လုံးလုံးဘုရားဘယ်နေရာပဲကြွားကြွားဘယ်နေရာပဲတည်နေသုံးသုံးနောက်တော်ဘာသာနဲ့အလုံးအကျွေးတာဝကယဟန်တပါးအဖြစ်နဲ့လိုက်ပါလာတော့25နှစ်လုံးလုံးကသာပါလိုလဲနေကြရတယ်ညီကိုလိုလဲနေကြရတယ်ဆရာတပည့်လိုလဲနေကြရတယ်ဆိုတော့ဒီတော့ကြီးမားတဲ့တန်ရောစင်ဘုရားရှင်ရဲ့နှလုံးသားမှာဘာမှအနောင်ဘွဲ့မဖြစ်နိုင်တော့လည်းပဲအာနန္ဒာရဲ့နှလုံးသားထဲမှာတော့ပြိဿကြီးဒီကျိုးဟာဖြေနိုင်ပါမလားအင်းရင်မင်းကြီးရဲ့အပေါ်မှာအင်းရင်နဲ့အင်းရင်မင်းကြီးရဲ့အကြမ်းမှာအင်းရင်မင်းကိုမိပြီးတော့လိုလိုက်တလုံးကြောင့်သောရဲ့အနာကိုလာဖရတ်တော်ရှိပါသေးရဲ့နော်တို့တို့လေးနဲ့အရှင်သူတို့ဒါကိုမေးလိုက်ရှိပါသေးတယ်ညီလေးဖရတ်ဘလသဘာကဝင်စားပြီးတော့တရင်သုံးနေတာပါလို့
အရှင်တို့ကပြန်ပြေးလိုက်ဘလို့မှမခံနိုင်တော့မျက်ရည်တွေကကျလာလိုက်ခလန်းလန်းသွားငိုလိုက်နေအရှင်အနန္ဒမတ္တိမြတ်ရောက်ရကပ်ပြီးတော့ငိုကြွေးနေတဲ့အချိန်ပရိသတ်အဲ့ဒီသာမဏေမင်းတို့ရဲ့အင်းရင်တော်နဲ့အလွန်နီးတဲ့နေရာမှာဘသူနေလဲဆိုရင်သူဗတ္တလို့ခေါ်တဲ့ပရပိုက်ယဟန်ကြီးကလည်းရှိတယ်ဘသူလဲသူဗတ္တပရပိုက်ဆိုတာပရိသတ်ကြီးမြတ်စွာဘုရားသာသနာတော်ကပရပိုက်ယဟန်မဟုတ်ဘူးမိစ္ဆာဒိဋ္ဌိမာနအယူရှိတဲ့ပရပတ်ကြီးကစဉ်းစားတယ်။ဩခေါရမမြတ်စွာဘုရားပရိနိဗ္ဗာန်ဆံမဲဆိုတဲ့တဲ့ငါလည်းပဲတဏ္ဍာန်ကလုံးဟိုးကြော်လို့ပြန်တတ်နေပြီ။တဏ္ဍာန်ကလုံးပြောဆိုနေတဲ့ဒီစကားဟာသူပဒ္ဒကြီးနားထဲမှာလည်းကြားတော့စဉ်းစားတယ်။ဩခေါရမဘုရားရှင်သည်သတ္တော35နှစ်မှစတင်ပြီးတော့ဘုရားပြည့်ကိုရလာတယ်45ဝါသာသနာပြုပြီးလို့ကိုတ္တတော်80ရှိအချိန်မှာပရိနိဗ္ဗာန်ဆံတော့မယ်ခေါရမကိုလေလူတိုင်းကပြောကြတာပဲအကုန်လုံးကိုသိတဲ့သဘင်ယူဘုရားရှင်တို့ပြောကြတယ်ငါကူခွေနေတဲ့မိစ္ဆာလေးကြီးဆရာကြီးတွေကလည်းသူတို့သာလည်းရင်လောကကြီးလည်းမတရားပြည့်တဲ့ဘုရားရှင်တို့ပြောကြတယ်ဘာပဲဖြစ်ဖြစ်ပေါ်လေဘောရမလည်းဘုရားဖြစ်ပြီးတော့ပရိနိဗ္ဗာန်ဆံတော့မယ်လို့အလုံးပြောနေတာဒီတော့ဘောရမသည်ဘုရားရှင်လာကကိုယ်ခွင့်နေတဲ့ဘုဂိုလ်ကြီးတွေကဘုရားရှင်လာငါဒီအချိန်လေးတော့သိအောင်လုပ်မှဖြစ်မယ်ဒီအချိန်လေးမှသိအောင်မကြိုးစားရင်ဘယ်နဲ့မိုးလင်းရင်ဘုရားရှိပါအောင်မလားရှိပါဘူးပြောသူပ္ပတာကြီးကပရိသတ်ကြီးမှန်ကန်တဲ့အတွေ့အကြံတွေဝင်ပြီးတော့ကိုယ်သိနာယုံဒီမန္တာမင်းတို့ရဲ့အင်းရှင်တော်ကြီးရှိရာရက်ကိုအပြေးလေးနဲ့ရောက်လာတယ်။အင်းရှင်တော်ကြီးမှာဖြစ်နေတဲ့အဖြစ်ကလည်းပြိဿအာလို့ယဟန်ဒီလူတွေနဲ့ဒီမြမာတွေဘုရားရှင်ကိုယ်တော်ရဲ့တလုံးကြောင့်သောမလောက်လေးတွေကြီးမြတ်လွာလေးတွေချက်ပြီးတော့ဘာလို့ရဲ့ဘာဘုရားရှင်ကိုယ်တော်ပြန်ဘယ်အချိန်မှရွှေတို့တော်ကရွှေစကားများနဲ့မိညာဒီမလဲလို့ဘုရားရှင်ရဲ့နောက်ဆုံးစကားလေးကိုမျောလင့်ချက်ကြီးစွာနဲ့အာယုံပြုလို့ငြိမ်သက်စွာနားဆင်နေတဲ့အချိန်သူဘာသာကြီးအင်းရင်တော်နာရောက်လာအင်းရင်မင်းလေးမိပြီးတော့အာရပါရငိုနေတဲ့အရှင်အာနန္ဒာကိုမြင်တဲ့ဟာအတော်ပဲဗျာအရှင်ဘုရားအာနန္ဒာအရှင်ဘုရားဒီဂေါရမဘုရားရှင်ကိုတော့ပြန်ရင်အလွန်ကြွေးပြီးအဟံတော်ပါအရှင်ဘုရားမြတ်စွာဘုရားမှာမြတ်စွာဘုရားနာမှာနေတဲ့ယဟန်မေဒါကြောင့်တပည့်တော်ရှင်ဘုရားကိုရှောင်ဘုရားစီတပည့်တော်ရဲ့နှလုံးသားထဲမှာတပည့်တော်ရဲ့စိတ်ထဲမှာမရှင်းတဲ့ပုံစံများနဲ့မင်းယဉ်ရှိနေပါသည်ဒါကြောင့်အရှင်ဘုရားတို့ရဲ့ဂေါတမဘုရားရှင်ပရိနိဗ္ဗာန်မဆန်ခင်လေးမှာတပည့်တော်မရှင်းတဲ့ပုံစံလေးတွေမေးရှောင်ဘုရားစီအရှင်အာနန္ဒာကိုရှောက်ထားတဲ့အရှင်အာနန္ဒာကဟဲ့သူပ္ပတာငါတို့ရဲ့ဘာဘုရားရှင်ကိုယ်တော်မြတ်ကယောဂဝိရဏနှိမ့်စလို့ပင်မန်းတော်မူနေပြီမင်းကဘုရားဒီတော့အလွန်နီးတဲ့ပရိနိဗ္ဗာန်စံဖို့အလွန်နီးတဲ့အချိန်ရောက်နေတာတော့မှငါတို့ရဲ့ဘုရားကိုမင်းနှောက်ယှက်ဖို့နှိမ့်စဖို့မင်းဟောနေမေ့ကြလုံးမလားသူပ္ပတာဘုရားကြီးကလည်းမဟုတ်ပါဘူးရှင်ဘုရားရဲ့တပည့်တော်တကယ်ကိုမရှင်းတဲ့ပုံစံလေးဖြစ်နေလို့မေးမရစီတွေ့ဝဲပေးပါကိုတော့မပြီးနိုင်ဘူးကွာတဲ့ငါဘုရားရှင်ငါတို့ရဲ့ဘုရားရှင်ကိုမာဝိဟေတိတိမညင်စေပါနဲ့တော့ငါဘုရားကိုမင်းမညင်စေပါနဲ့ကွာဘုရားချမ်းချမ်းသာသာတရင်သုံးပါစေပေါ့လေဒီတော့အာနန္ဒာကလည်းဝိမပင်သူဘာသာကြီးကလည်းဒုတိယအချိန်ထပ်ပြီးတော့တောင်းပန်မြန်နေဒုတိယအချိန်ထတော်မှန်များတို့လည်းအရှင်အနန္ဒကပေချပြန်ပြီဒီတော့တတိယအချိန်ကျိုးစားပြန်တဲ့အရှင်ဘုရားအာနန္ဒတပည့်တော်ခွင့်မှန်တော်ပံဘုရားစီတပည့်တော်အရှင်ဘုရားတို့ရဲ့ဘုရားရှင်ခေါ်ရမဘုရားရှင်ကိုတော်ပြန်ကိုတပည့်တော်တွေ့ဝင်ဖို့ခွင့်ပေးပါတပည့်တော်ဘေးစရာလေးလေးရှိလို့တွေ့ဝင်ပေးပါအာနန္ဒကသုံးချိန်မြောက်လေးပေချတဲ့အခါပရိသတ်ကြီးအာနန္ဒာကပေရင်သူပ္ပတာကအတင်တောင်းဆိုရင်သူပ္ပတာကအတင်တောင်းဆိုရင်အာနန္ဒာကပေလိုက်ပြန်တယ်ပြီးတော့ဒီအတန်ကြီးဟာတိတ်ဆိတ်နေတဲ့အင်းရှင်တော်ထဲမှာပြန်လဲလို့လာတော့သံလွန်ကြောင့်သောဘောမှာယောဂဝိရဏကိုဘလသမဘဝင်စားရင်တဲ့သတင်းသုံးနေတဲ့ဘုရားရှင်ရ
ွေနာတော့ကြာပြီတဲ့ဒီတော့ဖခင်မျက်လုံးတော်လေးဖွဲ့ပြီးတော့ရွှေနှုတ်တော်ကစကားနဲ့မိမိဟဲ့အာနန္ဒာမင်းဘယ်သူနဲ့စကားပြောနေတာလဲမနာပါဗျာသူဘာသာဗရပိုင်ကြီးရောက်လာလို့ပါဗျာသူကဘာကိစ္စလာတာလဲသူဘာသာဗရပိုင်ကြီးကအရှင်ဘုရားနဲ့တွေ့ပြီးတော့မိခွန်လေးတွေမေးလျှောက်ခြင်းတော့တွေ့ခွင့်တောင်းနေတာပါဗျာတပည့်တော်အရှင်ဘုရားပင်မနွမ်းနဲ့ဆင်းရဲလုံးလို့အရှင်ဘုရားကိုနှိမ့်ဆက်ရရောက်မှဆိုတော့တွေ့ခွင့်မပေးဘဲညှင်းဆန်နေတာပါ။ဒီတော့မြတ်စွာဘုရားကအာနန္ဒာကိုမိတ်တယ်ဟဲ့ဤဘွားအာနန္ဒာ။သူဘာနာဗရပါယိသည်ငါဘုရားကိုနှိမ့်ဆက်လို့၍လာမင်းရင်မုံပါဘူး။ငါဘုရားကိုညှင်းဆက်လို့၍လာမင်းရင်မုံပါဘူး။ငါဘုရားကိုစမ်းသပ်လို့၍လာမင်းရင်မုံပါဘူး။ခွင့်ပေးလိုက်ပါကွာ။ငါဘုရားနဲ့တွေ့သူဟာတရားတူတရားမြတ်ကိုရနိုင်တဲ့တရားလေးနှံကြခွင့်ရပါ။ယသဘုရားတို့ရဲ့သာသနာပြုစိတ်ထပြိဋ္ဌာန်ကြီးညိုဖို့မကောင်းဘူးလား။မှန်ပါဗျာ။မောသောယံမယောခင်သံဃောယံကလည်းကျော်လာပြီ။နိုင်ပိုင်းအတွင်မှာပြိဋ္ဌာန်စံတော်ပဲဘဝကိုရောက်နေပြီမယ်။ငါပင်မနဲ့ကွာငါဆင်းရဲတယ်ကွာငါကိုမင်းမလွတ်ပါနဲ့လို့ပြောသလား။ပြောပါဗျာ။ပြောဘူးပြိတ္တေဒီအချိန်မှာမြတ်စွာဘုရားရဲ့ယူပကာယတော်ကိုမှန်းပြီးတော့ကြည့်လိုက်ဘလို့ပင်မန်းနေမလဲဟုတ်လားသတ္တဝါဖြင့်ကြီးရဲ့ရှစ်စဉ်ပြိတ္တေအယွဲလွန်နေတဲ့အချိန်ယာတိအားဖြင့်ကြီးပဲဆိုရင်ကဆုံလာပြီနေရင်နေခင်ဘလို့နေပူလိုက်မလဲလာပြီနေကဆုံလာပြီနေနေခင်ဟာပြိတ္တေနေမမူဘူးလားဟုတ်ပါတယ်ญาติจองแลเปมันนี่เถตัตโตวาโรจองแลเปมันนี่เถนอกจองแลเปลี่ยนจี้ไล่ได้คาพะย่ะปริไตกุฏินายองพี่มานามิ้นโตเยอินญินโตกะตะลอญองซ้องหมอยอกดาอะกุขะนายีเนเปียวเยญะนี่9นายี6นายีมายอกดาหอดละเฟยจิงเบงะเนจั่วลาดาแลโหมาสงนะสุยปริเนหลู่ไล่เดวะญูหลู่ดาโกพงเปปี้ดอเวลุวะยวากะนี่ဒီကလေးခင်းတယ်ပြောရင်6မိုင်လောက်ပဲဝေးတယ်ကုသနာယုံကြီးကိုဘုရားရှင်ချင်းချင်းခီးနဲ့နေပူကြီးထဲမှာကြွလာရတာဟုတ်လား6မိုင်ခီးကိုကျုပ်တို့သွားရင်တနင်္ဂနွေတနင်္ဂနွေဆိုရောက်ပြီပေါ့ဒီမှာဘုရားရှင်ဟာအလွန်ကိုပြင်းတဲ့ယာစီကိုလည်းတန်းလန်းဆန့်ကျင်ပြီးတော့ကြွလာရတယ်စုံနာရွှေပရင်လည်းလွယ်ဝတ်ပြုလူသားဆွမ်းပုံးပြီးပြီးတဲ့အချိန်ဘုရားရှင်ရဲ့ခန္ဓာကိုယ်မှာသွေးဝါတော်တွေလာနေတယ်โยคะเวทนาจองเลยเวเปมันโลดีรอมุเรโยโยวันนี้ตวายเนาะปริตัยนุ่งผุยบ่ตวายมุล่ะครับเปียวเมษวาพะยาโยคะกาเนตุยวันนี้ตนเนโยคะเนผิดพี่รอขันธาโกยีกะเปมันตวายเนนี่เรยาติอุตตกะเลมุเปญละเรอะตวเปมันตวายเนนี่เรเดดีนังคะยีลิอะมาพะยาบะลอกตองนาเกยะเนซอปริตัย25ချိန်တိတိနာပြီးမှရောက်အောင်ကြွားလာရတာဟုတ်လားပြီးတော့မြတ်စွာဘုရားရဲ့ယူပကာယတော်ဟာဆင်းရဲမလားချမ်းသာမလားဆင်းရဲပါဘူးဆင်းရဲနေဦးဇင်းတော်မှလည်းမြတ်စွာဘုရားကိုသတိရရင်အဲ့ဒီအချိန်ဘယ်နေရာသတိရတော့အကောင်းဆုံးလဲဆိုအဲ့ဒီကိုယ်တည်နာယုတ်ကိုမန္တမင်းတို့ရဲ့အင်းကြီးတော်မဝင်ခင်တရားလေးမှာဘုရားရှင်တော်မြတ်ရဲ့ယူပွားတော်တစုထုတ်ပြီးတော့အကာယံလေးတစ်ခုလုံးထားတယ်အဲ့တော့ဘာသတ်မှတ်လဲဒီနေရာဟာတဲ့ဂေါရမမြတ်စွာဘုရားကုသနာယုံဒီမင်္ဂမင်းတို့ရဲ့အင်းကြီးတော်ကိုမဝင်ခင်နောက်ဆုံးအမောတော်ဖြေတဲ့နေရာဆိုပြီးတော့သတ်မှတ်တာဟုတ်လားအဲ့ဒီနေရာလေးရောက်လေသတိရလိုက်တာဘုရားဟောဘုရားဒီနေရာလေးမှာနောက်ဆုံးအမောဖြေပြီးမှဟိုဘက်ကိုကူးလိုက်တဲ့အခါအင်းကြီးတော်ကိုရောက်တာပါလားဘုရားအမောဖြေနေတဲ့အသွင်တန်တန်လေးကိုအာယုံပြုပြီးတော့ဝန်းနေလိုက်တာဟုတ်လားဘုရားဘလို့ပင်မလိုက်ပါလေတတေကိုခကြီးကိုတခါတည်းနေဘူးကျဲကျဲထဲမှာသွေးဝမ်းလာရင်နဲ့သွေးဝမ်းတော့ကြွလာနေတန်းတန်းနဲ့ကြွလာရတာဘလို့မြန်ပင်မနေလိုက်မလဲအဲ့အချိန်လေးကိုအာယုံပြုတ်ပြီးတော့မြင်းနဲ့ဝမ်းနေပြီဟုတ်လားဒီတော့ဘုရားရှင်ကိုယ်တော်မြတ်ဒီယာလီရောက်ပင်မနေတဲ့ယောဂကြောင့်ပင်မနေတဲ့အသက်အရွယ်ကြီးရင်တို့အာရင်ကုန်ခန်းလို့ပင်မနေတဲ့တလုံးညောင်းသောပုံမှာနေတရားနေတဲ့မြတ်စွာဘုရားမှာအာအင်းကြီးဟာကုန်ခန်းလူနိဗ္ဗာန်ဖြစ်နေပြီဟုတ်လားသို့တော်ပရိသတ်အာအင်းကုန်ခန်းမှုနောက်ဆုံးထွက်တတ်တဲ့အလွန်ကြီးနေတဲ့အခြေအနေကိုရောက်တာကဘုရားဟာသာသနာပြုတရားဟောတဲ့နေရာမှာပရိသတ်လက်လျှော့ရတာလျှော့ပါဘုရားပရိသတ်သာသနာပြုစိတ်ထက်ဆိုတာအဲ့ဒီလိုဝေးထားရတယ်
ဟုတ်လားတခါတခါဦးဇင်းတို့လည်းမွန်းလေးတွေဟာလောဘကြောင့်ဒေါသကြောင့်မောဟကြောင့်မဖြစ်မနေတခါတခါညာလူတွေနဲ့ဆက်ဆံတဲ့အခါအကောင်းမြင်ဝါဒသမပါတယ်အဆိုးမြင်ဝါဒသမပါတယ်အဲ့ဒီအခါမှာစိတ်ဓာတ်တွေကိုမညစ်နွမ်းအောင်မလိုဟာဟဲ့ဟဲ့ဟဲ့မင်းဘုရားသွားတော့ပြီးတော့ဘုရားဟာဒီလိုလုပ်သွားတာဘုရားဒီလိုလုပ်သွားတာကိုယ့်အကောင်ပြန်ပြန်ဆုံးမရပါတယ်တရားအားဖြင့်ကြောက်မှာဆိုလို့ဟုတ်လားဒီတော့မြတ်စွာဘုရားကသုဘဒ္ဒရီကိုတွတ်လိုက်ပါညီဘောအာနန္ဒာလို့မိန်လဲမိန်လိုက်ရောအဲ့ဒီထဲမှာတခါလေအာနန္ဒာကဲသုဘဒ္ဒမင်းဘုရားကမင်းကိုတွေ့ဝင်ပြလိုက်ပြီမင်းဘုရားသွားဖို့တော့ဆိုပြီးတော့လွတ်လိုက်တာဟုတ်လားသုဘဒ္ဒရီမြတ်စွာဘုရားရဲ့တလုံးကြောင်ဆောင်တာရောက်တဲ့အချိန်တလုံးကြောင်ဆောင်လေးကိုလက်လေးနဲ့ကမ်းပြီးတော့မြတ်စွာဘုရားခြေတော်လေးကိုလက်လေးနဲ့ဆုပ်အရှင်ဘုရားဘောရမဧသာယနာဘုရားသိပ္ပံမန္တိလာအေးနေသာတိုင်းသာရှိပါလေကွာမင်းပါရှောက်မယ်မင်္ဂလာပါရှင်မယပင်မနေတော်လေတပည့်တော်ကိုမိကုန်နေတော့မိခွင့်ပေးပါအေးမင်းမိလျှောက်စီပေါ့လေရှင်ဘုရားတပည့်တော်လေတပည့်တော်ရဲ့ဆရာဘုရားဖြစ်တဲ့မိစ္ဆာဒိဋ္ဌိဆရာကြီးတွေကိုကိုးကွယ်နေပါလေတပည့်တော်ကိုသူတို့ကပြောကြတယ်ဘုရားနဲ့ငါတို့ဒီကိလေသာအလုံးကင်းကြီးတဲ့ပုဂ္ဂိုလ်တွေလို့ပြောဆိုကြပါလေပြိတ္တဘာကင်းတဲ့ပုဂ္ဂိုလ်လဲကိလေသာကင်းသွားတဲ့ပုဂ္ဂိုလ်ဆိုရင်ဉာဏ်တော်ဘုရားပဲရှိတော့တာပေါ့ဟုတ်လားငါတို့ဒီကိလေသာကင်းတဲ့ပုဂ္ဂိုလ်ရေလို့သူတို့ကပြောကြပါတယ်ဟောဒီမှာအရှင်ဘုရားကိုကြားပြန်တော့လေအရှင်ဘုရားကိုယ်ပွဲနေတဲ့တပည့်တကာဓမ္မတွေတပည့်ယဟန်တွေကငါတို့ရဲ့ဘုရားရှင်ဒီကိလေသာကင်းသွားတဲ့ယဟန်တော်လို့လည်းမဟုတ်ပါဘူးတပည့်ညွတ်ရွှေညာတော်ရတဲ့ဘုရားရှင်ပါလို့ဒီလိုပြောကြပြန်တယ်ဘုရားတဲ့ဒါကြောင့်တပည့်တော်ဒီအရှင်ဘုရားရဲ့အပိုင်ကိုဘာမှမလျှောက်တတ်လို့ပါဘူးတပည့်တော်ကိုယ်ဝင်နေတဲ့ပုဂ္ဂိုလ်ရေပြောတဲ့စကားလေးကိုတပည့်တော်မရှင်းလို့လျှောက်ဘုရားစီအရှင်ဘုရားတဲ့အဲ့ဒီပုဂ္ဂိုလ်ရင်းဒီသူတို့ပြောတဲ့အတိုင်းအကုန်လုံးကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားလေးစိတ်နံပါတ်၄မိတယ်သူတို့ပြောတဲ့အကုန်လုံးခိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားတဲ့ဒါမှမဟုတ်တချို့ကအကုန်လုံးခိလေသာမကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာမကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားဒါဆိုရင်နံပါတ်၃ကတချို့ကခိလေသာကင်းပြီးတော့တချို့ကခိလေသာမကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားတဲ့မိဘမနှစ်ချက်ပြီးတယ်သူတို့ပြောတဲ့အတိုင်းအကုန်လုံးတခင်ကိလေသာကင်းရသလားဗျာတဲ့ဒါဆိုရင်တယောက်မှကိလေသာမကင်းတဲ့ပုံပေါ်ရင်ဖြစ်နေသလားတဲ့ဓမ္မမောင်နဲ့တချို့ကကိလေသာကင်းပြီးတော့တချို့ကကိလေသာမကင်းတဲ့ပုံပေါ်ရင်များရောနေသလားဗျာတဲ့သူဘတ္တကြီးမေးတာနော်ဘသူမေးတာလဲသူဘတ္တကြီးကျွတ်တို့ဘုရားအကြောင်းကိုမေးတာနာသူကိုယ်ပွင့်နေတဲ့ဘုရားအကြောင်းကိုမေးတာသူကိုယ်ပွင့်နေဗျာပြောမြတ်စွာဘုရားကဟဲ့သူဘတ္တမင်းကငါအဲ့ဒါတွေပြန်ဖြေနေကိုသူတို့အကြောင်းတွေကိုပြန်ပြောနေကိုအချိန်မရှိတော့ဘူးလေဒါကြောင့်မင်းငါဘုရားဟောတဲ့တရားကိုနာငါဘုရားဟောတဲ့တရားကိုနာလိုက်မင်းသိရင်လည်းမိကွန်းရဲ့အဖြေတွေအဲ့ဒီမှာအကုန်လုံးပါသွားလိမ့်မယ်ဘယ်သူကတည်းကမင်းသမီးအကုန်လုံးဘုရားဖြေဖို့အချိန်ရတော့မလဲဟုတ်လားပြီးတော့မြတ်စွာဘုရားကအဲ့ဒီမှာသူဘတ္တကိုမိတဲ့ပါဠိကိုကျုပ်ကတဏှာနဲ့ပြီးဟောရမှာဆိုအုံနောက်တဲ့စီးပြီးမြန်မာလိုပြန်နေရတာဟုတ်လားသူဘတ္တကိုမြတ်စွာဘုရားကမိလိုက်တယ်။ဘာမိလိုက်လဲ။ဟဲ့သူဘတ္တမဂ္ဂင်၈ပါးအကျင့်တရားဆိုတဲ့တရားမှမရှိရင်အဲ့ဒီဘာသာသာသနာဖွဲ့စည်းအဲ့ဒီလုပ်ငန်းစဉ်ဒီဘယ်တော့မှကိလေသာငြိမ့်တဲ့ပုဂ္ဂိုလ်မရနိုင်ဘူး။ဟဲ့ရှင်းလား။ဟဲ့သူဘတ္တတဲ့မဂ္ဂင်၈ပါးအမြတ်တရားကျင့်ပွားတဲ့နန်းစဉ်မှာမရှိတဲ့ဘာသာသာသနာအဖွဲ့အစည်းမှာဘယ်တော့မှကိလေသာငြိမ်းတဲ့သောတာပန်ဆိုတဲ့ပထမပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးတဂရဟံဆိုတဲ့ဒုတိယပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးအနာဂံဆိုတဲ့တတိယပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးကိလေသာအသောကျင့်ပွားသွားတဲ့ယဟန္တာဆိုတဲ့သတ္တပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးတဲ့ကဲပြိဋ္ဌာန်ဖြည့်ရှင်းသွားပြီလားဒါကြောင့်၌ဆိုမဂ္ဂင်၈ဖြာမဂ္ဂင်၈ဖြာမရှိရာမရှိရာကိလေသာငြိမ်းသူမရှိနိုင်ပေကိလေသာငြိမ်းသူမရှိနိုင်ပေမဂ္ဂင်၈ဖြာမဂ္ဂင်၈ဖြာ
မရှိရာမရှိရာကိလေသာညင်းသူမရှိနိုင်ပေကိလေသာညင်းသူမရှိနိုင်ပေမဂ္ဂင်၈ပါးမရှိတဲ့ဘာသာသာသနာအဖွဲ့အစည်းဘာသာရေးလုပ်ငန်းစဉ်တွေမှာပြည့်တဲ့ကိလေသာညင်းတဲ့ပုဂ္ဂိုလ်ရှိနိုင်ပါမလားရှိနိုင်ပါဘုရားဒါဆိုရင်မြတ်စွာဘုရားကဒုတိယဖြေလိုက်ပြန်ပြီမဂ္ဂင်၈ပါးအမြတ်တရားကိုကျင့်ပွားနေတဲ့သာသနာဘာသာဖွဲ့စည်းမှာတော့ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်ရှိနိုင်တယ်။ဒါတော့မဂ္ဂင်၈ပါးမရှိဘူးဆိုရင်ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်မရှိနိုင်ဘူးဒါရှင်းသွားပြီ။မဂ္ဂင်၈ပါးအကျင့်တရားရှိတဲ့ဖွဲ့စည်းဘာသာသာသနာမှတာနေရင်ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နိုင်တယ်။ဟုတ်လား။ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နိုင်တယ်လို့ရှိနိုင်တယ်လို့ဟောတာနော်။မဂ္ဂင်၈ပါးရှိတဲ့ဘာသာသာသနာအဖွဲ့အစည်းတိုင်းမှာအကုန်လုံးကိလေသာကင်းရတယ်လို့ပြောတာမဟုတ်ဘူး။ဟုတ်လား။ဒီတော့ဒုပရိသတ်ကမဂ္ဂင်၈ပါးအဆုံးမရှိတဲ့သာသနာတော်တွေမှာရှိမနေဘူးလား။ရှိနေပါဗျာ။ကိလေသာလည်းကင်းပြီလား။ကင်းပြီလား။ကင်းပြီ။မလုပ်နေတာလဲ။ကျင့်ကျင့်ပါဗျာ။ဘာအတွက်ကျင့်လဲ။ကိလေသာလည်းကင်းအောင်။ကိလေသာလည်းကင်းအောင်။ဟုတ်လား။မဂ္ဂင်၈ပါးအကျင့်တရားရှိတဲ့ဘာသာသာသနာအဖွဲ့အစည်းမှာကိလေသာကင်းတဲ့ပုဂ္ဂိုလ်သောတာပန်လည်းရနိုင်တယ်သကဒါဂံလည်းရနိုင်တယ်အနာဂံလည်းရနိုင်တယ်ယဟန္တာလည်းရနိုင်တယ်ဟုတ်လားပြီးတော့မှမြတ်စွာဘုရားကနောက်ဆုံးအနေနဲ့မြင်နိုင်တယ်ငါဘုရားရဲ့လက်ဆင်ကမစ္ဆဝံမစ္ဆပမဂ္ဂင်၈ပါးအကျင့်တရားပဲတဲ့ဟောဒီငါဘုရားရဲ့သာသနာတော်ထဲမှာမဂ္ဂင်၈ပါးအကျင့်တရားရှိတဲ့အတွက်ကြောင့်ကိလေသာကြီးနဲ့သောတာပန်ကိုမရှာလို့ရနိုင်တယ်သကဒါဂံကိုလည်းရှာလို့ရနိုင်တယ်အနာဂံယန္တာကိုလည်းရှာရင်ရနိုင်တယ်လို့နောက်ဆုံးညမှာဘုရားကသူ့ရဲ့နန်းစင်ကိုချပြတာဟုတ်ပြီလားမဂ္ဂင်၈ပါးမရှိတဲ့သာသနာဘာသာမှာကိလေသာကြီးနဲ့ပုဂ္ဂိုလ်မရှိနိုင်ဘူးနံပါတ်၄ထိလိုက်တာကမဂ္ဂင်၈ပါးရှိတဲ့ဘာသာသာသနာမှာကိလေသာကြီးနဲ့ပုဂ္ဂိုလ်တွေရနိုင်တယ်ရှိနိုင်တယ်ငါဘုရားဓာခဲ့တဲ့ဟောဒီသာသနာတော်ပြန်ကြည့်သည်မေဇိမပฏิပဒာအလင်အလန်းလန်းစင်ဆိုတဲ့မဂ္ဂင်၈ပါးမြတ်တရားကိုကျင့်ပွားရမယ်သာသနာဖြစ်တဲ့အတွက်ကြောင့်ဟောဒီသာသနာမှာကိလေသာညင်တဲ့ပုဂ္ဂိုလ်တွေရှားရင်တွေ့နိုင်နေဟုတ်လားကိလေသာညင်တဲ့ပုဂ္ဂိုလ်ဟာပြိဿယ်ပင်မှာပဲရှိတယ်ဟောဒီမြတ်စွာဘုရားရဲ့သာသနာမှာပဲရှိတယ်ပြိဿယ်ရိုးရိုးလေးစဉ်းစားကျွန်တော်ဗုဒ္ဓဘာသာရှင်ရဲ့စာပေတွေဗုဒ္ဓဘာသာရှင်လက်ရှိဒီကနေ့တိုင်အောင်ထုံးကားနေတဲ့ဘဝတွေမှာပဲကိလေသာညင်းတဲ့ညာတာဆိုတာတွေ့ရကြားရတာပါတခြားဘာသာတွေမှာရှိလားရှိပါဘူးမရှိဘူးဘာကြောင့်မရှိတာလဲဘုရားဟောခဲ့ပြီးသားမဂ္ဂင်၈ပါးမရှိတဲ့ဘာသာသာသနာမှာကိလေသာညင်းတဲ့ပုဂ္ဂိုလ်ဆိုတာမရှိနိုင်ဘူးလေရှိနိုင်ပါမလားရှိနိုင်ပါဘူးဘယ်ပြိဿယ်မဂ္ဂင်၈ပါးဆိုတာပါလေကဲလောက်ပါမလို့ပါအစင်တိုင်းလေးဒီဘက်က၄ပါးရေပြောဒီဘက်က၄ပါးပြောပြောတမာတိတမာတိတမာတိကဟာတမာဘာသာတမာတမာဒဟောဘောကဆက်ပြောဟောဒီလက်ကိုရောအမလေးလေးဗီဒီယိုကြီးကလည်းရိုက်ထားတာငါတို့နာမည်ပြတ်ပါဟုတ်လားတမာတိတိတမာသင်္ကပ္ပတမာဝါစာတမာကမန္တတမာအာဇီဝတမာဝါယမတမာတတိမဂ္ဂင်ဘယ်နှပါးလဲ၈ပါးအောင်ဖေခုနှပါးရှိနေတယ်ပြောကြမလားလို့သိရလို့ပြီးတမာသမားလေးကိုပါလေးဘယ်နဲ့၈ပါးမဂ္ဂင်ဘယ်နှပါးလဲ၈ပါးဟောညာကျုပ်ကတတိပဒံ၄ပါးနဲ့မဂ္ဂင်၈ပါးမဆိုင်ဘူးလို့ထင်ပါဆိုဒီတရားစဉ်းစားပြီးရွေးဟောတာဟုတ်လားပရိသတ်မှန်စွာမြင်သည့်ကြံမိမှန်ကံမှန်စွာပြောပြုရှာမှုလမ်းမှန်မှန်စွာကြောင်းကြမရမပြန်စူးဆိုင်ကရှည့်မလမ်းမှန်နဲ့မြန်မာလိုပြောမှခင်ဗျားတို့ကမှတ်မိပါမှန်စွာမြင်သည့်ကြံမိမှန်ကံမြင်လေဆိုတာပါတမာဒိဋ္ဌိရိုးရိုးမြင်တာကို right view မှန်မှန်ကန်ကန်မြင်တာဟုတ်လားမှန်စွာမြင်သည့်ကြံမိမှန်ကံဟောမှန်စွာကြံတာကသမာသင်္ကပ္ပသင်္ကပ္ပဆိုတာအတွေးခေါ်ကြံစီ thinking thinking ဟုတ်တယ်မလားဒီတော့မှန်စွာမြင်သည့်ကြံမိမှန်ကံလေမဂ္ဂင်ဘယ်နှပါးပြီးသားလဲမှန်စွာပြောပြုရှာမှုလမ်းမှန်မဂ္ဂင်ဘယ်နှပါးပါသွားပြီလဲမှန်စွာပြောတယ်မှန်စွာပြုတယ်မှန်စွာရှာဖွေတယ်ဟော
ဲ့တော့မဂ္ဂင်၈ပါးကိုအစဉ်လိုက်ရင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါစာပမံကံကံပြောတယ်ဟောသမ္မာကမ္မန္တပမံကံကံပြုလုပ်တဲ့သမ္မာအာဇီဝမံကံနဲ့အတ္တမွေးမှုကိုပြုတယ်ဟောဒါကြောင့်မံစွာမြင်သည့်ကြံမိမံကံမံစွာပြောပြုရှာမှုနမံမနပါပြီးသွားပြီမန္တာမံစွာကြောင်းကြမှတ်ရမှတ်ပြန်ဟောမနပါလဲမံစွာကြောင်းကြလဲဆိုပါလဲကြောင်းချဆိုင်တယ်အာထုတ်တယ်ဝါယမဆိုင်တယ်ဆိုတာပြိတ္တရပါလဲဟောဝါယမဆိုင်တာသမ္မာဝါယမတဲ့နေတာဟုတ်လားမန်စွာကြောက်ကြစေကြောက်ကြဆိုင်တယ်ဆိုတာကြိုးစားနေတာဟာငါမရရင်မဖြစ်ဘူးလုံးဝလုံးမယ်လုံးဝလုံးမယ်ဆိုတာကြောက်ကြဆိုင်နေတယ်ဆိုတာတခြားတချို့ဆရာတော်ကြီးမပြောဘူးလားကိုတော်လေးတွေကသာသနာကိုကြောက်ကြမဲ့သိနေတာပဲဆိုတာသာသနာဘုံမှာဝိရိယမဆိုင်ဘူးအမထုဘူးလို့ပြောတာဟုတ်လားမန်စွာကြောက်ကြမှတ်ရမှတ်ပြန်တမဝါယမပြီးတော့ပါလေလေတမတတိဆိုတာပါမန်စွာကြောင်းကြမှတ်ရမှတ်ပြန်အမှတ်တရရှိနေတာဗာလဲလေသတိပါပါသတိရလားဘုံဘုံဆိုတာဗာပြောတယ်အမှတ်ရလားဟမ်ဘယ်နေရာသွားအမှတ်ရအေရနေအမှတ်ရလားပရိသေဟောဒီယုတ်တရားကြီးရဲ့ပုံမှန်တရားရဲ့အပေါ်မှာအမြဲအမှတ်ရနေတာအမြဲတတိရနေတာအမြဲအမှတ်ရှိနေတာအမြဲတတိရှိနေတာဒီသမတတိဟုတ်လားစုဆိုင်ကရှိရမလမ်းမှန်နဲ့သမာသမာဓိဆိုတာကစုစုဆိုင်ဆိုင်နဲ့ဒီဒီငင်းငင်းနဲ့ညီသက်သွားတဲ့အခါယုတ်တရားတန်တရားပေါ်မှာစုဆိုင်ကပ်ပြီးတော့ဘယ်မှအာယုန်တစ်ပါးစိတ်မသွားတော့ဘူးဟောတာကယုတ်တရားဟောတာကနန္တရားဟောတာကအကြောင်းဟောတာကအကျိုးဖောင်းတာလေးကအကြောင်းပင်သွားတာကအကျိုးလို့အကုန်လုံးသမာဓိကနေစုဆိုင်သွားလို့စုဆိုင်ကရှိရမလမ်းမှန်နဲ့မဂ္ဂင်၈ပါးဟုတ်လားရှိတော့မှာပဲတရားတော့ဟုတ်လားလိုက်လို့မံစွာမြင်သည့်ဉာဏ်မိမံကံမံစွာမြင်သည့်ဉာဏ်မိမံကံမံစွာပြောပြုရှာမှုလမ်းမှန်မံစွာပြောပြုရှာမှုလမ်းမှန်မံစွာကြောင်းကြမှတ်ရမှတ်ပြန်မံစွာကြောင်းကြမှတ်ရမှတ်ပြန်စုဆိုင်ကရှိရမလမ်းမှန်စုဆိုင်ကရှိရမလမ်းမှန်ဆိုကြည့်မံစွာမြင်သည့်ကြံမိမံကံမံစွာပြောပြုရှာမှုလမ်းမှန်မံစွာကြောင်းကြမှတ်ရမှတ်ပြန်စူးဆိုင်ကရှိရမလမ်းမှန်အဲ့ဒါပါလေမဂ္ဂင်၈ပါးဟုတ်လားအဲ့ဒီသမာဓိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တာသမာအာဇီဝသမာဝါယမသမာသတိသမာသမာဓိလို့ခေါ်တယ်မဂ္ဂင်၈ပါးအကျင့်တရားအမြတ်တရားမရှိတဲ့အဆုံးမသာသနာမှာဘာသာမှာဖွဲ့စည်းမှာပဲတော့ပါကိလေသာငြိမ့်တဲ့ပထမသောတာပန်ဆိုတာလည်းမရှိနိုင်ဘူးဒုတိယသက္ကရာကံလည်းမရနိုင်ဘူးတတိယအနာဂံဘုဟုလည်းမတွေ့နိုင်ဘူးယဟန္တာလို့ခေါ်တဲ့သတ္တနာပုဂ္ဂိုလ်လည်းမဖူးမြင်ရနိုင်ပါဘူးတဲ့ဟုတ်လားဒီတော့မဂ္ဂင်၈ပါးရှိတဲ့ဟောဒီသာသနာမှာပဲပြိဿယသမ္မာကောင်းစွာဝိဟာရယုံနေထိုင်ကြကုန်ညာငါဘုရားဆုံးမတာခဲ့တဲ့ငါဘုရားတည်ထောင်တာခဲ့တဲ့ဟောဒီငါဘုရားရဲ့သာသနာတော်တွင်မှမိတ္တနေတိုင်းရတဲ့ဗုဒ္ဓဘာသာယန္တိဗုဒ္ဓဘာသာမျိုးသားတွေဗုဒ္ဓဘာသာမျိုးသမီးတွေသည်တမကောမောစွာဝိဟာရီယုံနေထိုင်ကြကုန်ညာနဲ့ငါဘုရားရဲ့အဆုံးအမကိုခံယူနေတဲ့ငါဘုရားသားတော်သမီးတော်တွေဟာငါဘုရားဆုံးမတဲ့အတိုင်းကောင်းကောင်းမွန်မွန်နေကောင်းကောင်းမွန်မွန်တရားဓမ္မအထုတ်ပဲဆိုရင်ဟောဒီလောကကြီးရဲ့မှာယဟန္တာဆိုတာစိတ်သုံးတော့ပါဘူးတဲ့အမြဲတမ်းယဟန္တာတွေရှိနေပါလိမ့်မယ်တဲ့ဘုရားအဲ့ဒီမှာနောက်ဆုံးအနေနဲ့ဟောတာဟုတ်လားတမ္မာကောင်းမှုဆိုဝိဟာရီကိုနေထိုင်နေဆိုတာပြိတ္တိုင်းဒါနာလေးပြုလိုက်ပျော်လိုက်တိဒါလေးမေ့လိုက်ဘာဝနာလေးမေ့လိုက်ဆိုတော့မရဘူးတဲ့ဒါနာလေးပြုနိုင်အောင်ကြိုးစားမယ်တိဒါလေးပြည့်စုံအောင်လုပ်ညောကြိုးစားမယ်ယုတ်တရားနာတရားပေါ်မှာလေကာယဝေဒနာစိတ်ဓမ္မတတိပဒံတရား၄ပါးနဲ့ရှုပွားမယ်ဆိုရင်အဲ့ဒီယောဂီကောင်းကောင်းမွန်မွန်နေထိုင်နေတာ
ဒါဆိုရင်ပြိဿအဲ့ဒီလိုမနေဘူးဆိုရင်ကောင်းကောင်းမွန်မွန်နေတိုင်းနေလို့ပြောလို့ရပါမလားရပါဘူးအဲ့ဒီလိုကောင်းကောင်းမွန်မွန်နေတိုင်းပြီးတော့သာသနာ့မှာဝရိယနဲ့တရားနဲ့ပညာနဲ့ဝရိယနဲ့သမာဓိညီမြစွာကြိုးစားအားထုတ်နေမယ်ဆိုရင်တော့ယဟန္တာဆိုတဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဆိုတာဘယ်တော့မှမစိတ်သွုံးနိုင်ပါဘူးနဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်ဟာမကုန်နိုင်ပါဘူးပြိဿဒီကနေ့ခေတ်အထိကုန်သွားရတာမကုန်ဘူးပြိဿကြီးလူသိအောင်ပြိဿိဗံဆံသွားတာရှိတယ်လူမသိအောင်ပြိဿိဗံဆံသွားတာရှိတယ်ကိလေသာကင်းပြီးတော့ယန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးတွေဒီကနေ့ခေတ်ထိရှိမနေဘူးလားရှိပါဘူးအေးအဲ့ဒါဘုရားဟောတဲ့တရားအတိုင်းပဲဟုတ်လားဒီတော့မှသူဝတ္တကြီးဟာဝါသာလိုက်တာအရှင်ဘုရားတဲ့အရှင်ဘုရားဒီအရှင်ဘုရားရဲ့နာမ်စဉ်အတိုင်းပဲဟောကြားတော်မူပါတယ်အရှင်ဘုရားတဲ့တပည့်တော်ဒီဘလောက်တော်ဝါသာသွားလဲရှင်မီးရောင်လေးကိုမြင်လိုက်ရတယ်လို့ပဲတဲ့အာဏာကရီအလေးရောင်ကိုဓာရီယဝါဒိယတာပြိထုံမိလိုက်ပြီတကယ်ဆိုမောင်မိုက်ထဲမှာသွားနေတဲ့တပည့်တော်ရဲ့လက်ထဲမှာအရှင်မယားဟာအလေးရောင်တစ်ခုကိုထည့်ပေးလိုက်သလိုပဲဗျာတဲ့တပည့်တော်ဘဝသံဃာအမောင်ခရီးထဲမှာရှောင်းလန်းနေရတဲ့သူပတ္တဆိုတဲ့တပည့်တော်လိုကောင်းအတွက်အရှင်မယားဟာနိဗ္ဗာန်ဆိုတဲ့အလေးရောင်ကိုတခါတည်းထုံပေးလိုက်တာပဲလို့သူပတ္တကြီးကဝန်သာလုံးလို့မြတ်စွာဘုရားကိုဟုတ်လားအရှင်ဘုရားတဲ့မောက်ထားတဲ့ဩဘောနှံပြလိုက်သလိုပါပဲအထင်မှားပါလေရှိတာအကုန်လုံးမြင်ရသလိုပါပဲလမ်းမနေတဲ့ပုဂ္ဂိုလ်ကိုလက်ကိုကင်ဆွဲပြီးတော့ဟောဒီနန်းကလမ်းမမေလို့အရှင်ဘုရားကမိန်ကြလိုက်သလိုပါပဲအမောင်ထဲမှာရှောင်းလန်းနေတဲ့ပုဂ္ဂိုလ်ရဲ့လက်ထဲမှာအလင်းနှံတစ်ခုကိုထည့်ပေးလိုက်သလိုပါပဲတပည့်တော်သည်အရှင်ဘုရားရဲ့တရားတော်ပေါ်မှာရိုသေသွားလာကြလိုက်တာကိုလို့ဖြင့်အကုန်လုံးအမှန်တိုင်းမြင်လို့သွားခဲ့ပါပြီ။ပြိဋိဗံသံဃာလေးလေးမှာဘုရားနဲ့သူပ္ပဒနဲ့ဘုရားဖြစ်နေတာပြိဋိဗံ။နောက်မှကြာခင်ဘုရားကပြိဋိဗံစံတော့မှာဟုတ်လား။ဒီတော့သူပ္ပဒကြီးကနောက်ဆုံးအာရပါရတရားရင်ထက်လာတော့ရှင်ဘုရားတတိယတော်ကိုဘုရားတဲ့အရှင်ဘုရားသာသနာတော်မှာသင်္ကန်းဝတ်ဖွင့်ပြပါတတိယတော်ရှင်ဘုရားပြိဋိဘံမဆန်ခင်လေးသင်္ကန်းဝတ်ဖွင့်ဒီရပါရစေဆိုတော့ရသော်ဘုရားကသူပ္ပဒရဲ့တရားကိုသိရင်တော့စမ်းတယ်ဟဲ့သူပ္ပဒမိန်းကသာမန်လူသားဘဝကနေငါဘုရားသာသနာတော်နဲ့လာတာမဟုတ်ဘူးတဲ့ဘုရားဥပဒ္ဒမိစ္ဆာလေးဒီအယူကိုယူပြီးမှငါဘုရားသာသနာတော်နဲ့လာတာဖြစ်တဲ့အတွက်ကြောင့်မင်းဟာပရိဟောအနည်းဆုံးလေးနာကျင့်ပြီးမှသာလေငါဘုရားသာသနာကိုမင်းကူးဝင့်ဝင်ဝင့်ရမယ်ဆိုတော့သူပ္ပဒာကြီးတောင်းပလီအရှင်ဘုရားအဲ့ဒါနဲ့ရင်ကျင့်တတ်လာပါပြီအရှင်ဘုရားကသာသနာပေါင်းသွင်းဝင်ဝင့်ပေးမယ်ဆိုရင်လေးနာမဟုတ်ဘူးလေးနှစ်ကျင့်အောင်ဆိုလေတပိတော့ကျင့်ပြီးမှဝင်ပါမယ်ဘုရားတပိတော့လေးနှစ်လည်းကျင့်နိုင်ပါတယ်အလုံးထက်သန်နေတဲ့သဒ္ဓါကအိမ်မနေဘူးလားဒီတော့မှမြတ်စွာဘုရားကသူဝတ္တရဲ့တရားအမှန်ကိုအာယုန်ထဲမှာဖော်ပြအေးရပါပြီသူဝတ္တရဲ့လို့အရှင်အနန္ဒမထေရကိုသူဝတ္တပရမကြီးကိုယဟန်ပြုဖို့ဝယ်မိန်ကြတော်မူပရိသတ်အချိန်ကလည်းအလွန်နည်းနေတဲ့အချိန်ဆိုတော့အဝေးကြီးမသွားနိုင်ဘူးသူဝတ္တတို့ကပရိခဏထဲမှာရေဘူးပါလေသူ့ရေဘူးနဲ့သူ့ခေါင်းရေဆုပ်ပြီးတော့တခါရဆန်းချာအဲ့ဒီအင်းကြီးတော်ထဲမှာပဲသူဝတ္တရင်ကိုသင်္ကန်းစီးပြရတာဟုတ်လားသင်္ကန်းစီးပေးပြီးတဲ့အချိန်ကျတော့သူပ္ပဒါရင်တရားကမရက်တော့ဘူးမြတ်စွာဘုရားတန်တော်အရှင်ဘုရားတပိတော့ဒီတိုင်းမနေနိုင်ဘူးဗျာသာသနာမှာတရားလေးအားထုတ်ခြင်းတော့တပိတော့ကိုတရားအားထုတ်ဖို့ရင်ကမ္မထံတရားလေးအလုပေးတရားလေးမြန်မြန်လေးဟောပေးစမ်းပါတဲ့ဘုရားပရိနိဗ္ဗာန်စံဖို့ဟိုမှာယောဂဝေဒနာနှိမ့်ဆက်ပေးမယ်သူပ္ပဒါတားနိုင်ရဲ့လားမတားနိုင်ဘူးပရိသတ်ရဲ့အလုပေးတရားကိုတောင်းတာအဲ့ဒီတော့မှမြတ်စွာဘုရားသူပ္ပဒါကြီးကိုရှုဖို့မှတ်ပုံတွေပေးလိုက်တဲ့ပရိသတ်အင်းရင်တော်မှာရောက်နေတဲ့သံဃာပရိသတ်ကလည်းပဲမြောင်မြောင်မြန်မြန်ထိုင်နေတယ်။လူပရိသတ်နဲ့ပရိသတ်တွေကလည်းဟိုဒီဒီသွားနေတယ်ဆိုတဲ့အခါဒီလူ9သိန်း8သိန်း9သိန်းကြီးရဲ့ယာထဲမှာသူပ္ပဒတရားထိုင်နေလို့ပရိသတ်ကြီးသမာဓိရပါမလား။မရပါဘူး။အဲ့တော့ပရိသတ်ကြီးလူအများကြီးနဲ့မှလေတပည့်တော်ထိုင်စရာမရှိတော့မမှတ်တော့ဘူးလို့မလုပ်ရဘူး။ထိုင်လို့မရရင်ဈဉ္ညာပတ်မှာပေါ့။ဟုတ်လား။ဒီတော့သူပ္ပဒကြီးလူသူတွေအလွန်အယောက်နေတဲ့အင်းညင်းတော်ရဲ့တောင်းတာလေးမှသွားမြတ်စွာဘုရားပြလိုက်တဲ့ကြွားယုံလမ်းယုံခြာယုံတည်းရဲ့ပေါ်မှာဝိပဿနာရှုမွားနေပြီးကြွားရင်ကြွားတယ်လမ်းရင်လမ်းတယ်ခြာရင်ခြာတယ်ညာကြီးလမ်းတော့ညာလမ်းတယ်ဘေးကြီးလမ်းတော့ဘေးလမ်းတယ်ဟော
ဈေးညာဟိုအခါတဲ့ဘုရားပြီးတဲ့နိစ္စတဲ့တိုင်ကြကြလန်းလန်းယုတ်တရားနန္တရားရဲ့ပေါ်မှာအာယုံထားပြီးတော့ရှူပွားနေတာပြိဿယ်ခုမကလည်းသလွန်ညောင်ဆောင်ပေါ်မှာမြတ်စွာဘုရားကနောက်ဆုံးအပ္ပမဒိနသမ္မာဒိဋ္ဌဟောစရာတပုတ်ပဲကျန်သွားတယ်ဟုတ်လားဘုရားနာမှာသူအလွမ်းသေးပြီးတော့ငိုနေရတာဘုလိုဟာဘုရားကလောက်တရားဟောလိုက်ပြီဒီတရားကိုဘုရားတက်ရှိတင်ကြရှိတော့ငါလက်တွေ့ကြိုးစားအားထုတ်ရလာတဲ့တရားပဲအချင်းချင်းရှိတယ်ဆိုတော့ငါတွေ့တဲ့တရားတွေဘုရားကငါရှောက်ပြီးတော့ဘုရားကမေးအောင်ပါပဲဆိုတဲ့ဇွဲစိတ်နဲ့ကြိုးစားနေတာတကယ်သာဆိုရင်အာဘုသူ့ပါဘုရားဘုရားကလည်းခဏလေးပြိနေမှန်ဇန်တော့မှငါအားထုတ်မနေပါဘူးဆိုပြီးတော့နေရောမရနိုင်ဘူးလားဒါပဲပြိတယ်ဟမ်တော်ရတဲ့ဘယ်နှစ်ရကျန်နေလဲနည်းရမယ်တုံးနည်းရခွဲကြံပါလေဟုတ်လားဟောဒီနည်းရခွဲလေးမှငါရအောင်အားထုတ်ပြီးတော့ငါရတဲ့တရားတွေနဲ့နောက်တတ်ဘယ်လိုတွန်းအောင်အားထုတ်မလဲလို့ငါဆရာတော်ကိုရှောက်အောင်မှာပဲလို့များစိတ်แท้မှမပေါ်ဘူးလားပေါ်ပါလေမယ်ပေါ်ပါလေတဲ့မစိုးဘူးအဲ့ဒါဆိုရင်ဟောလိုက်အောင်မယ်ဟုတ်လားအဲ့တော့သူဘဒယေပရိသတ်ရဲ့ဈေးညံပတ်နေတာဘယ်လိုပတ်တယ်လဲကြွယုံနှာယုံခြာယုံဒီရဲ့အပေါ်မှာမှတ်နေတာဟုတ်လားဩယောဂိမြတ်တတိထာသောသွားစေခန္ဓာခန္ဓမယဝေပထမခြေနံယုဏန္တိလံဒုတိယမရောက်ကြဘူးဒုတိယလံယုဏန္တလည်းလံတတိယမရောက်ကြဘူးဟောဘုဒ္ဓနည်းကပြောပြီးပြီမဟုတ်လားပထမခြေနံမှာလံလိုက်တဲ့ခြေနံများသည်ဒုတိယခြေနံမှာပါလာတာမဟုတ်ဘူးတဲ့ပထမခြေနံမှာလံလိုက်တဲ့ယုတ်တရားအဲ့ဒီမှာပဲချုပ်ပြောက်ပျက်စီးပြီးတော့အသည့်အသည့်ပေါ်လာတဲ့ရုပ်တွေကဒုတိယခြေလန်းကိုလှမ်းသွားတာဟုတ်ရဲ့လားဈေးညံပတ်တယ်ဆိုတော့အဲ့ဒါလေးတီးဖို့ပတ်တာအညောင်းပြေပတ်တာမဟုတ်ဘူးဟုတ်လားဒုတိယလည်းယုံနာတယ်လည်းတတိယမရောက်ကြဘူးဟောဒုတိယလှမ်းလိုက်တဲ့ယုံနာတွေကလည်းဒုတိယခြေလန်းမှာပဲချုပ်ပြောက်ပျက်စီးသွားတယ်တတိယခြေလန်းမှာပါလာတာမဟုတ်ပါဘူးနဲ့တဏ္ဍွေလည်းမြောက်စင်တမျိုးရှိတုတ်တဘောလုံးလုံးတဝါအောက်ချတခင်ချီချင်းတသွေဖီနေစီအောင်နဲ့ပြိဿယခုနေ့ကပြောခဲ့ပါပြီဟုတ်လားခြေတဏ္ဍမှာတော့ပြိဿယမြောက်စင်တမျိုးရှိတုတ်တဘောလုံးလုံးတဝါအောက်ချတခင်ချီချင်းတသွေဖီနေစီအောင်နဲ့ဘယ်နှစ်ချက်လဲ6ချက်6ချက်ခြေတလန်းခြေတလန်းမှာဖြစ်ပြီးတော့ချုပ်သွားတဲ့ရုပ်တွေဟာပြိတ္တနဲလားနဲပါအေးဈဉ္ဉံမှတ်တယ်ဆိုတာပြိတ္တအပြင်းပြင်းမှတ်တာမဟုတ်ဘူးအညောင်းပြင်းမှတ်တာမဟုတ်ဘူးလှမ်းနေတဲ့ခြေနှမ်းတိုင်းမှာဖြစ်ပြက်ချုပ်ငြိမ့်သွားတဲ့ရုပ်တွေပြန်အစ်စ်ပေါ်လာပြီးဟောင်းပြီးချုပ်ပြက်ပျက်စီးသွားတဲ့ရုပ်တရားနံတရားတွေကိုသိအောင်ဈဉ္ဉံမှတ်တာဟုတ်လားပထမခြေလံယုဏန္တိလံဒုတိယမရောက်ကြဘူးဒုတိယလံယုဏန္တလည်းလံတတိယမရောက်ကြဘူးတလံတွင်လည်းမြောက်စင်တမျိုးရှင်တုတ်တဘုံလွန်တုံတဝါအောက်ချတခင်ချီခြင်းတသွေဖီနေစီအောင်တရွေ့ရွေ့မြန်းခြေလံပိုင်ချစိတ်၆ပါးဝင်ပြိဿယခြေလံတွေပိုင်လိုက်တဲ့အခါစိတ်ဘယ်နှမျိုးထွက်သွားလဲ6မျိုးမြောက်တဲ့အခါမှာ2မျိုးရှေ့တိုးသွားတဲ့အခါတစ်ခါလုံလုံတော့ရှင်းနှင်းနဲ့လုံသွားပြန်တော့စိတ်2မျိုးတားရပြန်ပြီအောက်ချတခင်ထီချင်းတသွေဖီနေစီအောင်နဲ့စိတ်ဘယ်နှပါလဲတရွေ့မြန်ရှင်းနှင်းပိုင်းကြစိတ်6ပါးဝင်တွေ့တွေ့နန္တယုံနာခန္တို့နှံအိုခင်ထနှံတွေ့ကြတို့နဲ့နာဦးရင်ထဲမှာနှမ်းနေကြက်တာဒုပရိသတ်ရန်ကုန်သူတွေဆိုတော့သိရလားမပြောတာသိလားနှမ်းတော်တယ်ဆိုရင်ပရိသတ်ကြီးဦးခင်ကြီးကိုမိဘတော်တင်ပြီးအဲ့ဒီနှမ်းနေထဲလိုက်တဲ့အခါနှမ်းလေးတွေကတစ်ချက်ချင်းမမြင်ဘူးနှမ်းစိတ်တွေကမများဘူးလားများပါဘူးများလိုက်တာအဲ့ဒီနှမ်းစိတ်ကဖြောင်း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 နှမ်းစိတ်တွေများတဲ့အခါဖြောင်းဖြောင်းဖြောင်းအတန်တည်းကပရိသတ်တိတ်ဆိတ်သေးရလားပရိသတ်ဖြောင်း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 နှမ်းဦးခင်ကနှမ်းနေကြက်တော့တဲ့နာဝင်းတွေကနှမ်းတွေကကြက်သွားတဲ့အခါတဖြောင်းဖြောင်းနဲ့အတန်မျိုးစုံကြီးထွက်လာသလိုပဲတို့ယောဂီတွေအဲ့ဒီအချိန်မှာမှတ်လိုက်တဲ့အခါမှာရုပ်တရားတွေရဲ့ဖြစ်ပြီးတော့ချုပ်ပြီးတော့အသိပေါ်ပြန်အဟောင်းပြန်ပြန်ချုပ်ဆိုတာတွေကနှမ်းလေးခါလေးတဖြောင်းဖြောင်းကြီးလာတော့ကိုမြန်မြန်ဆန်ဆန်ဖြစ်ပေါ်ချုပ်ငင်းသွားတာသိလိမ့်မယ်သိပြီလားဘာလို့သိရလဲခြေလမ်းပိုင်းချစိတ်၆ပါးဝင်တယ်စိတ်၆ပါးကိုရောက်ရတာဟောတော့ပဲနေလိုက်ပါဟုတ်လားတရွေ့မြန်ခြေနှပိုင်းကြစိတ်ချောက်ပါဝင်တွေ့တွေ့နန္တယုံနာခန္တို့နာဟုခင်တဲ့နှမ်းတွေကြက်တို့ဖြစ်ပြသမျှဒ
င်္ခါရသည်ဩအနေစာဒုက္ခအနတ္တဘာရကတဲ့တကယ်တော့သင်္ခါရအလုံးဟာအနေစာသဘောပဲဒုက္ခသဘောပဲအနတ္တသဘောပဲဆိုတာအဲ့ဒီခြေလမ်းပိုင်းခြားသွားတဲ့စိတ်ချုပ်ပါမှာပဲယောဂီအကုန်လုံးရှာရင်တွေ့ပါလေတဲ့တချို့ကပြောတယ်ထိုင်မှတ်ရတာပဲအားရတယ်ဘုရားဈဉ္ဉံမမတ်ချင်ဘူးတဲ့ပရိသတ်ဈဉ္ဉံမှတ်ရတာတမာတိဘက်ကိုဘလောက်နီးတယ်လဲဆိုရင်စဉ်းစားကြည့်ဈဉ္ဉံမှတ်တဲ့ကယောဂီပူရာအိရာနာရာကျင်တာတွေဖြစ်သေးရဲ့လားမဖြစ်ဘူးစိတ်တွေတွေးတာကျန်တာတွေစဉ်းစားတာတွေနည်းမသွားဘူးလားတေချာမှတ်ရင်တော့နည်းပါလေအဲ့ဒီလိုမှမဟုတ်ဘဲနဲ့ပရိသတ်ဈဉ္ဉံမှတ်တာအောက်ကြီးမရှိဘဲနဲ့မော်လေလို့တကယ်ဟိုကြီးတိုင်းဒီကြီးတိုင်းအင်းသာလေးကပန်းကနားလိုက်တာဟိုကလေးကမိကလေးလှလိုက်တာဆိုရင်တော့စိတ်ကတော့ပါမှာပေါ့တကယ်တော့ဟောဒီမှာပေးထားတဲ့နေစက်တဲ့အတိုင်းသာမှန်ရှေ့ကိုရှေ့ချောင်းတောင်တော့ဟုတ်လားကြည့်ပြီးတော့မှတ်သွားမယ်ဘေးနဲ့မကြည့်အဝေးနဲ့မကြည့်ဘူးဟောတခါလေမှတ်သွားမယ်ဆိုရင်ခြေလက်ပေါ်မှာစိတ်သာရောက်ရင်ဒီစိတ်ချောင်းပါမှာပရိသတ်မသိနိုင်ဘူးလားအေးအေးဒါကြောင့်ပထမခြေလက်ယုဏလန်သည်နှမ်းဒုတိယမရောက်ကြဘူးဒုတိယလန်ယုဏလန်လည်းလန်တတိယမရောက်ကြဘူးဟောတလန်းတွင်လည်းမြောက်စဉ်တမျိုးရှိတုံးတဘုံတုံးတော်ဝအောက်ချတခင်ခြေချင်းတသွေးဖိနေစီအောင်သွေသွေနန္ဒယုံနာခန္တုတရွေ့မြောင်ခြေလမ်းပိုင်းကြစိတ်ချောက်ပါဝင်သွေသွေနန္ဒယုံနာခန္တုနာဟုခင်းတဲ့နှမ်းတွင်ကျက်သူဖြစ်ပြမမြသင်္ခါရသည်ဩအနေစာဒုက္ခအနတ္တဘာရကလို့အဲ့ဒီလိုလေးမြင်အောင်ယောဂီရှုလိုက်မယ်တဲ့အခုဘသူရှုနေတာလဲသူကလည်းအဲ့ဒီလိုခြေလမ်းတွေပိုင်းကြရှုလိုက်တာပြိဿယီဈဉ္ဉံကိုမငင်းစံတဲ့လို့ပြောတာတခြားမဟုတ်ဘူးသူကလည်းအဲ့ဒီဈဉ္ဉံမှန်ရင်းနဲ့ပဲအနိစ္စဒုက္ခအနတ္တသဘောကိုသိတဲ့ဝိပဿနာဉာဏ်စင်နေတဲ့မယမနာဒလဆက်သွားလိုက်တဲ့အခါပြိဿယီဘဝပါရမီကပေးလိုက်တဲ့ပါရမီနဲ့ဒီမှာပယောကမှန်မှန်ဝရိယမှန်မှန်ကြိုးစားအားထုတ်လိုက်တဲ့အခါဘုရားပရိနိဗ္ဗာန်မဆန်းမြန်မှာပဲသူပတ္တအာတောခင်းနဲ့ညာတာဖြစ်သွားတယ်။ဘာဖြစ်သွားလဲ။ဘာလဲဖြစ်သွားတာလဲ။ဈဉ္ဉံနဲ့။ဈဉ္ဉံနဲ့ဖြစ်သွားတာ။အခုအဲ့ဒါကြောင့်အာတောရင်းညာကင်းမလားလို့ဈဉ္ဉံမှတ်ခိုင်းတာမှတ်ရတာ။ဈဉ္ဉံမှတ်ခြင်းတွေရအောင်လို့နောက်ကျခောက်ပါဟာယောဂီတွေတို့ကလေးတွဲပြီးအိတ်ချင်နေလိမ့်မယ်ဆိုပြီးတော့ဈဉ္ဉံမှတ်ခိုင်းတာအမလေးတို့ကလားအိတ်။အဲ့တော့ပရိသတ်ဈဉ္ဉံကိုညင်းဆံပဲဆိုရင်လေတမာတိနောက်ကျတတ်တယ်။ဒီမှာသူပ္ပတ္တိဘာဖြစ်သွားလဲ။ညာတာဖြစ်သွားတယ်။ဒါကြောင့်ပရိသတ်သူပ္ပတ္တိကမြတ်စွာဘုရားရဲ့သာသနာမှာခိနာဇာတိပဋိသန္ဓိနေမူကုန်ပြီ။ပရိသတ်နေဒီစရာကြံလေးလား။ဗြဟ္မစရိယံမြတ်သောအခြင်းကိုဝုတိတံကျင့်သုံးလို့ပြီးသွားပါပြီ။အလောမြတ်တဲ့အာသောကင်းခွာယန္တာစေကိုရောက်တဲ့အမျက်ဆုံးသောအခြင်းကိုကျင့်ခဲ့ပြီးပါပြီပဋိသန္ဓေလည်းမနေတော့ပါဘူးနေသေးရဲ့လားသေတယ်သေစရာမရှိတော့ဘူးမွေးလည်းမွေးစရာမရှိတော့ဘူးမွေးစရာမရှိမှတော့သေစရာရှိပါအောင်လားခိနာသာတိပဋိသန္ဓေနေမှုကုန်ခဲ့ပါပြီမြမ္မာသရိယမြတ်သောအခြင်းကိုဝုတိတံကျင့်သုံးလုပ်ပြီးခဲ့ပါပြီအနာပါရံဣဒ္ဓထာယတခြားတခြားလုပ်စရာကိစ္စသူဘက်တမှာဘာတစ်ခုမှမရှိတော့ပါဘူးရှိပါအောင်လားရှိတော့ပါဘူးဘုဒ္ဓပရိသတ်ရှိသေးလားရှိပါဘူးရှိမှာပေါ့တော့မလုပ်ဘဲနဲ့ဟုတ်လားအဲ့တော့မရှိရင်ဘာလုပ်ရမလဲရံရံလေးကိစ္စပြအောင်လားကြိုးစားမလိုက်တော့ဟုတ်လားဒါကြောင့်သူဘက်တရေကိုမြတ်စွာဘုရားသာသနာမှာနောက်ဆုံးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးအဖြစ်နဲ့သာသနာမှာအထင်ရှားဆုံးကျင့်ရခဲ့တာပရိသတ်ဉာဏ်သာဖြစ်သွားတာဒီထိုင်မှတ်လို့လားဈဉ္ဉံမှတ်လို့လားဈဉ္ဉံမှတ်ပါဘူးအေးဒါကြောင့်ထိုင်မှတ်တာလည်းကောင်းတယ်ဈဉ္ဉံမှတ်တာကိုလည်းလွတ်မထားနဲ့ဈဉ္ဉံကတမာတိမြန်မြန်ရပြီးတော့ဒီမှာသူဘက်တာပရိသတ်မြန်လိုက်တာဟုတ်ကောဟုတ်ရဲ့လားလို့ပြန်မအောင်မိဘူးလားမအောင်မိနဲ့ဘာဖြစ်လို့လဲဒီပုဂ္ဂိုလ်ကသူ့ပါရမီနဲ့သူ့ပါလာမီသားဘဝပါရမီသူဘက်တာရင်တော့ဒီပါရမီကဘယ်လိုဟိုးရှင်ဘုရားရှင်လက်ထက်ကလေးကပြိတဲ့ညီကိုနှစ်ယောက်ကောက်ဦးအလှူလှူပြီးတော့ဆူတောင်းခဲ့တဲ့ဆူတောင်းကောင်းတာရှိခဲ့ပြီသားဟုတ်လားညီလိုတဲ့လူကဦးဦးပြားပြားလှူတယ်ဘုရားကြွလာတယ်တန်ခါးလေးကြွလာတယ်ဟာဒီဘုရားနဲ့ဒီတန်ခါးလေးကြွလို့မှတို့မလို့ရင်ဘယ်လိုလုပ်လို့မလဲဒီကဒီစကားမမဲ့သေးဘူးမမဲ့ရင်ကွာကြိတ်လိုက်မယ်ပုံစံထောင်းပြီးတော့လှူလိုက်မယ်ဆိုပြီးတော့ညီလို့တဲ့ပုဂ္ဂိုလ်ကစကားမဲ့အောင်မဆောင်တော့ဘူးပုံစံကိုထောင်းပြီးတော့မြတ်စွာဘုရားကိုဆွမ်းဦးအလေးနဲ့လှူလိုက်တာတပိတော့ဒီတရားဝန်တရားမြတ်ကိုတွေ့ရသိရပါလို့အင်းလို့ဆုတောင်းလိုက်တော့ဂေါရမမြတ်စွာဘုရားရှင်ရဲ့သာသနာမှာပြိဋ္ဌာန်ကြီးဟိုးမိဂရာကောင်မှာပထမဆုံးတရားဟောတော့တရားဝန်တရားမြတ်ဘယ်သူရင်ဆုံးရလဲဘယ်သူရလဲ
ပြန်စားဝါကြီး၅ပါးတော့ခင်ဗျားတို့ပြောပါလားကျုံနေဒီဘသူအကျဉ်းဆုံးညာကိုတင်ညာဟုတ်လားအဲ့ဒီကိုတင်ညာအဲ့ဒီဘဝအဲ့ဒီဘယလက်တက်လုံးကစူတောင်းကြောင့်ဒီဘယလက်တက်မှာတရားဝင်တရားပြည့်ညာခဲ့တာအဲ့ဒီကိုတင်ညာတယောက်တည်းမဟုတ်ညီကိုနှစ်ယောက်ရှိတဲ့တည်းမှာဟိုအကိုကြီးဖြစ်တဲ့သူဘဒအလောင်းတရားကဟာကွာမင်းစဘာမမဲ့နေဘူးလောင်းဘယ်ဖြစ်မလဲကွာရှုံးကုန်မှာပေါ့လေမဲ့မှာပဲပဲဆုံးလေးပါလေပို့တော့မယ်ဆိုပြီးတော့သူကစဘာမဲ့အောင်ဆောင်းပြီးတော့မှတခါလေဆုံးဖို့တဲ့အခါအရန်နောက်ကျသွားတဲ့အတွက်ကြောင့်တဲ့ပရိသတ်ကောင်းမှုရဲ့ထူတာတော့ညီကဘုရားသာသနာမှာအရင်ဆုံးအာတော်ကင်းတဲ့ယန္တာဖြစ်ပြီးတော့ဘုရားနဲ့တသက်လုံးအတူတည်သွားရတယ်ဒီမှာသူဘဒ္ဒကြီးကမိစ္ဆာဒိဋ္ဌိမှာဘဝမှာရောက်နေပြီးတော့ကျွတ်တန်းဝင်ရင်ရောက်တဲ့အခါအဲ့ဒီကောင်းမှုရဲ့နှိုးဆော်လာတဲ့ဘဝပါရမီကဒီမှာယဟန္တာတော့ဖြစ်နေသူယဟန္တာဖြစ်တဲ့အချိန်နဲ့ဘုရားရှိတဲ့အချိန်နဲ့ဘယ်လောက်ကြာတော့လဲဝကြာတော့ဘူးဟာလားအဲ့ဒါကြောင့်ပြည့်တယ်ဒါနဲ့သင်္ကန်းစာယူစရာပဲလူစရာရှင်စောစောစီးစီးလူခဲ့ဗျာဟုတ်လားစေနာမနေနဲ့ဒီမှာသူဘတ္တာတို့ကိုနေညာတို့တွေ့ပြီမို့လားညီကိုညီအောင်လှူတာလဲအတူတူပဲမလှူဘူးလားဟိုကဘုရားကြွလာတော့မှဲ့အောင်စောင့်မနေဘူးစဘာမှဲ့မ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 ုံသန်းထောင်းလို့ရတယ်မုံသန်းထောင်းပြီးငါဘုရားကိုဥပြန်လှူလိုက်ပဲဆိုလှူလိုက်တာအရင်ဆုံးတရားရမပါဘူးလားသာသနာတစ်လျှောက်လုံးကကိုနေညာနဲ့စောပြီးတရားရတဲ့ပုံကိုရှိရတာမရှိဘူးအဲ့ဒီကိုနေညာနဲ့ဟောဒီသူဘတ္တာကတခုသောဘဝတော့ညီကိုအရင်လူရတာလေဘုံသန်းလူတာနဲ့ဆွမ်းလူတာဒါပဲကွာတို့တော့ဟိုကအကိုကြီးကစဘာမမဲ့သေးဘူးကွာတဲ့ရိတ်လို့မပြင်းသေးဘူးစဘာမဲ့ရိတ်ပြီးမှပဲကောင်းဆောင်းလေးလူတော့မယ်ဆိုလူတော့လူနေအကျိုးလဲပေးတယ်တို့တော့ဘုရားနဲ့တွေ့တာတော့ယန္တာဖြစ်တာတော့ဘုရားမင်းလေးမှစံဖို့နိုင်ွက်အလိုကြမှာယန္တာဖြစ်တာတရားတွေ့တာတော့နောက်မကြဘူးလားမကြပါဘူးအဲ့လိုတော့ပြည့်တဲ့နောက်ကြရင်တော့စောကြင်တာမစင်စားနဲ့မြင်မြင်ချို့ဟုတ်လားလိုနေပြီဟုတ်လားအဲပြီးတော့မှအမလီတည်ရင်ပြီးသွားကမှဟာဘုံဘုံရဲ့မလူနဲ့ရအောင်မလုံးနဲ့ယောက်ကတော့လာသမျှအကုန်လက်ခံမှာထီထိုးတယ်တလောက်တကောင်းဝဲမို့ထိုးတယ်ပေါ့ရင်ဘူးမှတက်မခံတော့တယောက်လည်းဆောင်းပါအဲ့ကြမှာလူမရစေနာမလုံးနဲ့နော်ထီမပေါက်ခင်လာထားဟုတ်လားအဲ့တော့လူပရိသတ်ပြောကျင်လာကအခုစဉ်းစားကြည့်သူဘဒ္ဒယဟန်ဖြစ်ယဟန်သာဖြစ်တာဒီဘာနဲ့ဖြစ်သွားတာစဉ္ညာနဲ့ဖြစ်တာဒါကြောင့်စဉ္ညာအမှတ်ကိုကျွတ်တို့ကအညောင်းပြခိုင်းတာမဟုတ်ဘူးအပြင်းပြခိုင်းနေတာမဟုတ်ဘူးယောဂီလည်းဣရိယာပုလည်းညတ်တာစဉ်ဇိညာမိုင်းနဲ့ခြေလမ်းပိုက်ချသွားတဲ့စိတ်ချုပ်ပါမှာယောဂီဖြစ်ပြက်ချုပ်ငင်းသွားတာလည်းသိစေဖို့မှတ်တာဒါကြောင့်ဒီခြေလမ်းတွေကိုဘယ်လိုတံပိုးပေးလိုက်လဲတံပိုးကြီးမားတဲ့ခြေလမ်းများသူဘဒ္ဒပရဘာရဲ့ဘဝသန္တနာကြီးကိုလွတ်မသွားဘူးလားနိဗ္ဗာန်ချမ်းသာကြီးရောက်သွားဘူးလားရောက်ပါဘူးအေးဒါကြောင့်သူဘဒ္ဒပရဘာကြီးရဲ့အကြောင်းတရားဒေသနာကိုနားကြားရတဲ့လူတော်ဓမ္မပေါင်းသူတော်ကောင်းဒီမိမိတို့ရဲ့တန်ဖိုးကြီးမာတဲ့ခြေလမ်းများကိုလည်းအသုံးချနိုင်ပါစေ။ဟောဒီခြေလမ်းတွေရဲ့အပေါ်မှာဖြစ်ပေါ်ခြုံငင်းသွားတဲ့စိတ်ချောင်းပါမှာအမတ်တတိအမြဲတမ်းရှိကြပြီးတော့တမာတိတွေထူထောင်ရလာတဲ့တမာတိတရားနဲ့ဝိပဿနာဉာဏ်စဉ်ဆင့်စဉ်တဲ့မဉ္ဇဉ်ဘုံဉာဏ်တန်အောင်တွေ့သိနိုင်ကြပါစေလို့ရည်ရွယ်ပြီးတော့ဟောဒီတရားလေးကိုဟောပါတယ်။ဒုတိယရည်ရွယ်လိုက်တာကတော့နောက်ကြမှာဆိုလို့ဟောပါတယ်ဟုတ်လားအဲ့တော့နောက်မကြခြင်းမလို့ရမယ်ဘုရားများလုံးစဉ်းစားမနေနဲ့ဟုတ်လားကဲဒီလောက်ဆိုတော့ပါပြီဥမာဗီဒီယိုရိုက်တဲ့ကိုတော့မိနစ်30ဆက်ခေါ်ပါမခေါ်နိုင်တော့တော်ပြီဒီရသူနာကြီးနဲ့ချိန်ခေါ်နေရတာဟုတ်လားတော်ပြီနော်ဒေသိတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေတာသာဓုသာဓုတိပါသထာသာရောတရားနာလာကြပါလေအလုံးသောယောဂီအပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဘုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာပြာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုတော်မြတ်ကြီး၏တန်လီကံအထံတော်မှဒေသိတံသစဉ်ခံဟောကြားအပ်သောဣမံဓမ္မဒေသနံဟောဒီဘောဟောဒီသာသနာကြီးနဲ့တွေ့ဆုံးတဲ့အချိန်လေးမှာရလာတဲ့ယုတ်တရားနဲ့တရားလေးကိုရပတာလီလီမြတ်ကြီးစွာအာထုတ်ပြီးတော့ဇိညာဘက်ကိုလည်းပအောင်အထိုင်ဘက်ကိုလည်းပအောင်ရက်တဲ့အမတ်လည်းပအောင်လျောင်းတဲ့အမတ်လည်းပအောင်အမတ်တတိအမြဲရှိလို့တရားဓမ္မကိုကြိုးစားအာထုတ်နိုင်ဖို့ရန်ရည်တံဟောကြားအပ်သောတန်ဖိုးကြီးမှခြေလမ်းများမြည်ပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူလေးတော်ဟာကောင်းစွာယုံသိနာကြကြကုန်ပြီးသည့်ဖြစ်၍အဝိနန္ဒနစေတေနာလောနိတ္တရွှင်လန်းဝံမြောက်ဝန္တာပိဋိဖြာကြကုန်လျက်
dalu dalu ni dalu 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 lo kho da tu ro gao tu mye long do ye gao mye le jwe pyo tan go pa da tha do ni do wa no mye ha yi gao zwa ma tui ju ye